ที่จะเข้าโซคนละลงโซคนละลงที่เรียนในการปฐมโซดีดีดาร์มาจะมาแบบบัวไหนอาชูปีได้เราต้องอัตราดมโซดีบัวมาดุดีอาบัวดูประเดี๋ยวที่อาชูปีได้ทูโซนทำอยู่ดีดูเชิงกาลาได้อาชูปียังเป็นมาเป็นหัวดีการเชื่อขอดีการสุราเบี้ยวตัวเรบี้ตัวเรน่าเบี้ยลิ้นเจมันสิอะไรก็ง่ายเจดีอัปราบดีอาวุธนี่อาการคอยพงาลูกยานโนนี่จอมไปยอมมาเชื่ออายุมาเบี้ยเนี่ยกาลาบาลูเอโดกามาเจ้าก้องเดียวมันสิขอดีการมันสิกันเนาะนั่นอะไรสิဒီတော့ဒီပထမဆုံးစေရနာဒီဒိဋ္ဌနာဝရဏိယအကျိုးပေးတယ်ဆိုတဲ့နေရာမှာဒါနကုသိုလ်ပြုတဲ့အခါဒိဋ္ဌဓမ္မဝရဏိယအကျိုးပေးဖို့ပြပြီးပေါ့ဘုရားတရားသံဃာယရဏများသုံးပါးရှိခိုးပူဇော်တဲ့အခါကျတော့သင်္ဃာ၄ပါးမလိုတော့သင်္ဃာ2ပါးရှိတော့ဟုတ်လားမှန်ပါတယ်ဗျာသင်္ဃာဓမ္မပြည့်စုံရင်ဒိဋ္ဌဓမ္မဝရဏိယအကျိုးပေးနိုင်တယ်သင်္ဃာဓမ္မတော့မှတ်မိရပါဗျာဘယ်လိုလဲဘူးလို့ကုဒါနတော်ဟာသခေရပါဗျာအေးဟုတ်သာသနာနဲ့ကြည်ရောလှုပ်ပြီးတော့တခုအောင်သရတရားကြည်ရပါဗျာသရတရားကြည်ယူတာနော်သရတရားကြည်ယူတာရဲ့တဲ့မှတ်ထားကြကာယကံနဲ့ငန်းရံကြီးပေါ်တန်းကဲကြောင့်လည်းပြစ်ပေါက်လိုက်တဲ့ငုံလျိုးကူးသွားဘူးနှစ်ထပ်ကူနော်သင်္ဃာဓမ္မပြည့်စုံဒိဋ္ဌဓမ္မအကျိုးပေးတယ်လားမှန်ပါတယ်ဗျာဒါကြောင့်ယရဏသုံးပါးကိုယ်ဝယ်စည်းကပ်တဲ့နေရာကြတော့အင်္ဂါ၄ပါးမလိုပါဘူးနှစ်ပါးပြည့်လို့ရှိရင်ဒိဋ္ဌဓမ္မမျက်မှောက်တဲ့အကျိုးပေးပါတယ်ဘယ်တော့အားရှိကြကောင်းလားကောင်းပါရဲ့ဗျာအင်္ဂါဓမ္မလည်းမခဲမအောင်တွေ့တယ်လေးအင်္ဂါဓမ္မတော့ဘုရားတရားသံဃာယရဏများသုံးပါးသင်ရှားရှိတဲ့ခေတ်မှတ်ရဒါနဲ့သာသနာ25ခုဘုရားတရားသံဃာယရဏများသုံးပါးသင်ရှားရှိတဲ့ခေတ်မှတ်ရတယ်ဗျာဒါတပါးဒါကတော့ထိုဘုရားတရားသံဃာယရဏများသုံးပါးကိုယုံကြည်တဲ့တရားတရားနဲ့ပြည့်စုံခြင်းမှတ်ရတယ်ဘယ်ခုရှိသွားနှစ်ခုပါဗျာအဲ့ဒီနှစ်ခုပြည့်စုံလို့ရှိရင်မျက်မှောက်တင်မဲ့ဒီပထမဆုံးအကျိုးပေးနေတယ်ဆိုမှန်ပါတယ်ဗျာပေးတာမြင်ဘူးရဲ့လားမြင်ဘူးပါဗျာမမြင်ဘူးရင်ဘာကြောင့်အင်္ဂါတရားဆိုနေတယ်ပါဘလူတော့ကိုယ်ကဆိုနေတယ်ပါလူရဆိုနေတာပါလူရချိုးရင်းတယ်လားမှန်ပါတယ်ဗျာဘုရားတရားသံဃာယရဏများသုံးပါးတော့သင်ကြားရှိတယ်လားရှိရတယ်ဗျာအေးဒါကတော့စိတ်ချတို့ဘုရားတရားသံဃာယရဏများသုံးပါးတွေအမျိုးမပြကိုယ်ကိုစိတ်ကရတဲ့နဲ့ပထမဇောတွေလည်းသိမ့်နှံ့ကြမယုံတဲ့တော့ပါရတဲ့နဲ့တို့ခုမျက်မှောက်ခြင်းပဲသင်ရှားတဲ့ဒိဋ္ဌဓမ္မဝရဏိယအကျိုးတွေမပေးပါလားလို့စဉ်းစားကြနော်မှန်ပါတယ်ဗျာဒါပြည့်လို့မပေးအင်္ဂါမပြည့်လို့မပေးတာအင်္ဂါပြည့်ရင်ပေးရမယ်ဒါအင်္ဂါမပြည့်ရင်ဆိုရဲဘုရားတရားသံဃာယရဏနဲ့သုံးပါးဆိုတဲ့ခေတ်ဒီအင်္ဂါတော့ပြည့်ပြီးသားနော်မှန်ပါတယ်ဗျာတဲ့တော့ကြကောင်းငါလည်းစိတ်ပြည့်စုံတယ်တကယ်ဘာပဲလုပ်လို့ကိုယ်ပတ်ဝန်းကျင်နဲ့ကိုယ်ပြည်တော်နဲ့ကြားရင်ဒါဟိုဘုရင်ပုံစက်ကလှုပ်လာကြဘာလို့ဒီဟိုရက်ကြော်ရွာကြော်တမျိုးလုံးကြားတော့အိုးအောင်လှုပ်တယ်တုံးအဲ့မှာဆိုတဲ့ခေတ်ကတော့ထင်ရရှိကြတော့ဒါတော့ယနာမကင်းစရာမရှိတို့တရားတရားချိုးရင်းလို့ပဲသူတို့တွေ့ရနော်မှန်ပါတယ်ဗျာချိုးရင်းတဲ့အချက်ဒီမင်းညာပြပြီးပေါ့အဲ့ဒါဆင်ញင်တို့တရားလေးတွေထားပေါ့တို့သူတို့လို့မတော်ဘူးတဲ့ရေးသွန်းတို့ပဲရတဲ့အကျိုးတရားတွေလည်းဘာမှမများတော့ကုန်နာတာအဖတ်တယ်ဒီတော့တို့လှုပ်လို့ရှိရင်ဖြင့်တကယ်ဖြူစင်သန့်ရှင်းသောစေတနာတရားတရားနဲ့အလုပ်လုပ်မှာပဲလို့
ပြင်ဖို့ကွာနော် မှန်ပါတယ်ဗျာ ဒါကိုကျိုးမဟုတ်လား ကိုကျိုးပါဗျာ အေးဒါကြောင့်ဘုဒ္ဓလောကီသမုပ္ပါဏောဟိတသဗ္ဗပါဏိနာဓမ္မလောကီသမုပ္ပါဏောဟိတသဗ္ဗပါဏိနာသံဃောလောကီသမုပ္ပါဏောဟိတသဗ္ဗပါဏိနာဗမာလူကျန်တော့ရသော်ပြကိုရောများလောကပွင့်လာတာတတ္တဝါများရဲ့အကျိုးအစီးအပွားအလို့ငါပွင့်လာတာဟုတ်ကဲ့ မှန်ပါတယ်ဗျာ တရားတော်ကြီးထွန်းပေါ်လာတယ်တတ္တဝါများရဲ့အကျိုးစီးပွားအလို့ငါပွင့်လာတာပေါ်လာတာတန်ဃာတော်များယရနာပေါ်လာတာလေတတ္တဝါများရဲ့အကျိုးစီးပွားအလို့ငါပေါ်လာတာလို့ဒီတော့ဘုရားတရားတန်ဃာယရနာမှာသုံးပါခေတ်ကြီးမှာပေါ်ထွန်းလာတယ်ဆိုတဲ့ကိစ္စမင်းတို့ရဲ့အကျိုးစီးပွားများဖို့လို့ပေါ်လာနော် မှန်ပါတယ်ဗျာ အဲ့ဒါကိုမလုပ်တဲ့များကိုများမို့ဒါကြောင့်အသိဉာဏ်လေးတွေရှိသလိုပဲပြင်ကြပါလို့ဒီလူစုကကဲတာပြောကြပါကြပြီးတော့တွေ့လာဆိုမိုးမြင်လေမြင်ရှိကုန်ဘာမှမသိရောဆင်ញင်တော်တရားလည်းမရှိဘယ်နဲ့ဖြစ်နေကုသိုလ်လို့ကြိုးစားပါကုသိုလ်တွေပဲငရဲပိဋကကြီးဖြစ်ဟုတ်လား မှန်ပါတယ်ဗျာ ညာတော့ပြီဒါကြောင့်ဒီလိုလာနေမယ်ဆိုလို့ရှိရင်ဒီပထမသောစေတနာဘယ်နဲ့လို့ယူပြီးပါမလို့ဒီတော့ဒီပထမသောစေတနာအကျိုးပေးတင်ပြတဲ့မပေးတာငါတို့ချွင်းချက်ပဲဒါကြောင့်ဒီချွင်းချက်ကလေးတွေပြင်းရဆင်းရဒီအပညာလေးရတဲ့အချိန်ကစားတို့တန်ရှင်းစင်ကြဲတဲ့စေတနာရင်းနဲ့လုပ်မယ်ပကာဒနာဆိုတဲ့အလုပ်တွေမလုပ်ဂုံဆိုတဲ့အလုပ်တွေမလုပ်နာမည်ကြီးမှုဆိုတဲ့အလုပ်တွေမလုပ်လာဘတက်ကရလက်ကိုလိုတဲ့ဆိုတဲ့အနေအချင်းမလုပ်သူတော်ရဲ့အယူတွေခံခြင်းအကျိုးမှမလုပ်ဟုတ်ကလား မှန်ပါတယ်ဗျာ ဒီကိုကြောက်ရမလုပ်လက်ကိုလိုရမလုပ်ဘုရားလာဘကုလစာရကိုကိုတော့သူငါလုပ်နေတာဘုရားလာဘကုလစာရဆိုတော့သုံးမျိုးသုံးစားမထွက်ဘူးဘုရားဆိုတာကြောက်ကိုလုပ်တာလာဘဆိုတာလက်လိုခြင်းလို့လုပ်တာကုလစာရဆိုတော့ဒုမျိုးကဇီရိုလုပ်လာတယ်ဆိုတော့လုပ်တာနော် မှန်ပါတယ်ဗျာ မထနောပိပိကာယမထတဲ့နားလေပါစေပြင်တတ်ဆင်တတ်ရှိပါစေအကျိုးပြဝေဖန်တတ်ပါစေဆိုပြီးတော့သင်ကြားပေးတောင်ဘုရားလာပါကုလစာရဒီကြောင့်လှုပ်ခြင်းလက်ကိုလူလှုပ်ခြင်းအမျိုးတို့အလေးအကျက်အနေအချင်းလှုပ်ခြင်းဒီသုံးမျိုးသုံးစားကိုမထွက်ကြအောင်လှုပ်ဒီကြောင့်လှုပ်တဲ့လူကလည်းပဲလမ်းပြောင်းတော့ရံမျိုးငါးပါးကြောင့်ကုံကုံပြောတဲ့တစ်စီကြောင့်ပဲဣတိပိတော်နင်းရွတ်တာနော် မှန်ပါတယ်ဗျာ တချို့ဣတိပိတော်တယ်အားမရလို့24ပစ္စည်းများအုံတက်ပြီးချပြီးအုံတန်ကြားလို့ရှိရင်တစ်စီပြီးရဲ့ပြင်းပြင်းထန်တာနော် မှန်ပါတယ်ဗျာ အဲ့ဒါဘုရားကြည့်လို့တရားကြည့်လို့မဟုတ်ဘူးတစ်စီကြောက်လို့သူတို့မဟုတ်လား မှန်ပါတယ်ဗျာ ဘုရားခေါ်လာရလက်လိုခြင်းလို့ငါကုံတော်တစ်ထောင်စိတ်ဓာတ်ကြာပြီမင်းစိတ်ပါလားဟာဟုတ်ကလားဟာဟုတ်တာပေါ့ဘယ်နဲ့တော့ဘုရားဟာကုံတော်တစ်ထောင်စိတ်ဓာတ်ကွာဘုရားကုံတော်စိတ်ရတာကုသိုလ်လည်းသိရတာပြီနာတော့ပြည့်နေရာတကာဆိုလိုပဲကြံလိုက်ကြည့်လိုက်ရင်ပေါလားတဲ့အခုတော့ငါအချိုးကြိုက်ကြလက်တပတ်ကလည်းရှင်နေမအောင်ရောင်းလို့ဝယ်လို့လည်းကောင်းအကြံစီလည်းအောင်မြင်ဟာငါလည်းစိတ်ရအောင်နော် မှန်ပါတယ်ဗျာ အဲ့ဒါလက်လိုလားလို့တဲ့ခုံတော်တစ်ထောင်ဖြစ်ဖြစ်9000ဖြစ်ဖြစ်ဘုရားကြည့်လို့မဟုတ်သူ့အယောင်ဝယ်တဲ့အောင်လက်တပတ်ကပွန်ဖြိုးအောင်ဩဇာတိတ်ကမှရှိအောင်ဘေးကအန္တရာယ်ကင်းရှိအောင်သူကြိုးစားဟုတ်ကလား မှန်ပါတယ်ဗျာ ဒီဥပလာဆိုတာကတော့တရားမဟုတ်တို့မေပြီးလက်ထက်ကဒီလိုလှုပ်လာတို့လက်ထက်ကြတဲ့လှုပ်မှမလှုပ်အောင်ဖြစ်ဘူးဒါမိဘအစဉ်ဆက်ကဆင်းသက်လာတဲ့လုပ်ငန်းကြီးတစ်ခုဘုရားလည်းအာရုံပြုတရားလည်းအာရုံပြုသံဃာလည်းအာရုံပြုနော် မှန်ပါတယ်ဗျာ လှုပ်တာအဲ့ဒါတို့ဘုရားဘာသာအညီခံထားတဲ့လူစုကြာကြာကြီးစဉ်းစားတချို့ဘာမှမသိကြအောင်အဲ့ဒါကုလစာရမိဘကဆင်းသက်လာတဲ့လက်ငယ်လည်းရဲဆိုတဲ့အနေအချင်းဆက်တော့အလုပ်လုပ်တယ်သူကိုယ်၌ကိုယ်ကဘုရားကုံတရားကုံသံဃာကုံယုံကြည်တဲ့အနေအချင်းလုပ်တာမဟုတ်ဘူးဒါကုလစာရမျိုးခေါ်တယ်နော် မှန်ပါတယ်ဗျာ ဒီကလက်ထက်ကညောင်ရိုးမှာပန်းမညူအောင်ထိုးကို
ကိုလက်ထက်ကြလဲမိဘမရှိတဲ့အခါကျဒုံမိဘလက်ထက်ကညောင်ရိုးများပန်းပြူးကငါလက်ငုပ်လေမိဘလက်ငုပ်လေဆက်ပြီးတော့အလုပ်လုပ်မှမတော်ဘူးရဲ့ဝယ်လိုက်ဟာတကြီးကတစ်ခက်နံပါတ်1ငါမတကြခွဲမရှောင်ဝဲတာနော်မှန်ပါတယ်ဆရာလာလာပါပါအိမ်ကြရပြင်းစင်ရေမိုးပါတန်ဆင်အောင်လုပ်လုပ်ပြီးတော့ညောင်ရိုးတဲ့တကြီးပန်းထည့်ပြီးတော့ညောင်ရိုးစမောတင်းဘုရားရှိတင်ပြီးတော့နောက်3-4တောင်လောက်ခွာပြီးကြည့်လိုက်ပြီးလူမြင်လို့ကောင်းရလားလူဝင်လာကြည့်လို့ကောင်းရလားမကောင်းသေးကြည့်လို့မကောင်းသေးပြန်ပြင်သေးဘုရားဘက်ကတော့ဘယ်နဲ့နေနော်မှန်ပါတယ်ဗျာရောသူစီရနာဘုရားဘက်ရောက်တာကနေလို့လူမြင်ကောင်းဖို့အထိပ္ပယ်ကအာကြည့်ပါလို့ဒါမျိုးခလာဆိုတဲ့အနေအချင်းလို့အဲ့ဒါကြောင့်ဒီလိုသဘောလေးဒီလိုအထိပ္ပယ်ရတာလေးတို့စေရနာကမတန်ရှင်းပါပဲလားမထက်တန်ပါပဲလားမသိကြပါလားဆိုတဲ့အဓိပ္ပာယ်ရတာနားလေအောင်သင်ကြပေးတာအဲ့ဒါနှစွန်ကြကြပြီးတော့ပြောတောင်ပြောရတယ်ညောင်ရိုးထူတာပဲနေတယ်သွန်းတော်တင်တာပဲနေတယ်ဘုရားတရားသံဃာယရဏများသုံးပါးကိုယ်ဝယ်စိကတာဘယ်လိုတဲ့ငါတော့တော်ကြောက်တယ်ပရိသတ်ကများတော့ကြောက်လဲကြောက်ဘာလို့လဲဆိုတော့အဲ့လိုနှစွန်ကြနဲ့အပြစ်ဝေဖန်နေတယ်ဆိုတဲ့အနေအချင်းဖြီလိုပေါက်ကြတဲ့လူစုကလာနာထောင်ဟောဒီကြတယ်သူတို့ကြိုက်လုံးလေးတွေကောက်ယူသွားပါလိမ့်ရှောက်ပြီးတော့ရှင်းကြတာဘယ်နဲ့ဟောတာဘယ်နဲ့ပြောတာဘာပဲညာပဲအဲ့လိုလို့တော့ဟိုးနှစွန်ကြတဆင့်ကြတဲ့လူကြတော့ဘယ်နဲ့ဖြစ်ဒါနပေပြန်ပေါ့သီလပေပြန်ပေါ့သမထပေပြန်ပေါ့ဘုရားဝဲလောက်တာပဲနဲ့ဒီလိုဖြစ်နော်မှန်ပါတယ်အဲ့ဒါနောက်ကလည်းမကြောင်ကြဘုရောတဲလည်းသိလည်းအရေးမထားတာပါဘူးဘာလို့ဒီကကျိုးကအမြဲပြသွန်းထားတော့မယုံကြည်လို့စစ်ဆေးခြင်းနဲ့ကျိုးဖွင့်ပြအောင်ကြည့်ဘာပြောလဲနော်မှန်ပါတယ်ဆရာဒီတော့ကမကြောင်ကြအဆွဆွဲခံရတယ်ဘုရားဝဲလောက်တာခဲ့ရတယ်သွန်းတော်တင်တာခဲ့ရတယ်မလုပ်ကောင်းဘူးမလုပ်ရဘူးလောက်တာအပြစ်ပြောကြတယ်လျှောက်ပြောတာပဲဒီတော့ကိုယ်နဲ့တက်တည်ထူကြဘာမှမရှိတော့ဒီလိုငုတ်ခါတာလာမေးပြီးရှိတော့ဖြေးပြရတယ်မဟုတ်ပါဘူးဆိုတဲ့အကြောင်းဟုတ်လားမှန်ပါတယ်ဆရာအခုတော့တို့သက်သေရထင်ရှားရတာပေါ့ကွာနော်ရပါပြီဒါကြောင့်အချိန်မီလေးဘယ်စကားပြောမိတယ်ဘယ်စကားဆိုမိတယ်ကြားရင်လာစစ်ဆေးကျိုးဖွင့်ပြအောင်အလွယ်လေးဒီညကဒီလိုပြောသွားတယ်ဒီတော့ရှင်းလိုက်အဲ့ဒါလုံးကြီးနားမလဲတဲ့ပုဂ္ဂိုလ်များအတွက်ကုသိုလ်ကောင်းမှုပြုတတ်ပါစေယရဏသုံးပါးစိကတတ်ပါစေအလှူဒါနလုပ်တတ်ပါစေဆိုတဲ့အနေအချင်းပြင်ဆင်တဲ့အနေအချင်းညွှန်ကြားတဲ့အနေအချင်းပြောခြင်းဟောခြင်းပါလို့ပို့ပြီးတော့ကောင်းတဲ့ကောင်းအောင်ပို့ပြီးတော့မြတ်တဲ့မြတ်အောင်ပို့ပြီးတော့အကျိုးရှိတဲ့ရှိအောင်ဟုတ်လားမှန်ပါတယ်ဆရာဒါကြောင့်ဒီအချိုးစားလေးတွေလည်းပေးကြမှတ်ပေါ့ဟောတို့ဒီလိုပြင်ပေးတယ်တို့လူတာကဘယ်လိုဖြစ်နေတာပဲဟုတ်ပြီလားပဲဒါတော့ပြင်တို့ပြင်းလို့ဥမှာပဲဘုရားတရားသံဃာယရဏများသုံးပါးရဲ့ဂုဏ်ကိုအထူးအာရုံပြုပြီးအလုပ်လုပ်မှဖြစ်မှာနော်မှန်ပါတယ်ဗျာခေတ္တလူများမေးခြင်းလူတရားမှာ90နဲ့9တော့အဖြေထွက်ဖို့ခက်တယ်ဘယ်ဘုရားရှိခိုးရရလားရပါညာလည်းဘုရားရှိခိုးရခိုးတာဘုရားရှိခိုးများဆုံးအောင်ခိုးဘူးရလားမေးရုပ်ကြတော့ဟာဘုရားရှိခိုးဆုံးတာဘောကဒီလိုပြောမှာနော်မှန်ပါတယ်ဆရာပြောမဟုတ်လားပြောပါပါဗျာဘုရားရှိခိုးဆုံးအောင်ခိုးဘူးလားဆိုတော့ဆုံးတာဘောလို့ပြောမဲ့လူကများဒါကြလို့ဆုံးတဲ့ပုဂ္ဂိုလ်ကတရားမှာ90နဲ့9တော့ကဆုံးမပေါ်ဘူးနော်မှန်ပါတယ်ဆရာဘယ်ဆုံးတော့ကပါဇက်ကရလို့လားဘုရားရှိခိုးလျှောက်ပြီးတော့တွတ်နဲ့လျှောက်ဆိုးနေစိတ်ကမန္တလေးရောက်မြင်းကြားရောက်ကုန်းဆိုင်ဈေးဆိုင်ရောက်ပဲအယောင်ဝယ်ရောက်ဟုတ်ကလားမှန်ပါတယ်ဆရာရောက်ချင်အားရောက်ပါဇက်ကကြီးပြုံရထားတဲ့ဘုရားရှိခိုးကလုံးကြီးဆုံးမှသတိရဒီမှဥစ္စာထားနော်မှန်ပါတယ်ဆရာစိတ်ကလည်းအမှန်တမ်းများတယ်မသိကြဘူးဒါကြောင့်ဘုရားရှိခိုးကိုအစကနေအဆုံးတိုင်ဘုရားကုံယုံကြည်တဲ့အနေအချင်းအရဟသဘဂဝါဆုံးကိုရတော့ဂုံတော်သင်စားပြီးတော့ကြီးလင်းသတ်မှရှင်းတဲ့အစကနေအဆုံးတိုင်ဘယ်အာယုံမှရောက်မသွားပဲနဲ့ဒီစိတ်ကလေးကလွတ်မသွားပဲနဲ့ကြီးညိုနဲ့ရှစ်ခိုးနိုင်ရလားလို့ဒီလိုမေးတဲ့စကားအမှန်တခဲနေနော်မှန်ပါတယ်ဆရာသိကြလိမ့်မယ်ဘုရားရှိခိုးတဲ့လူတိုင်း
ဒါကြောင့်ရှင်မခိုးနိုင်လို့ရှိရင်တို့ပြင်အောင်ပါပဲတို့သမားကြီးကဘုရားရှိခိုးဆုံးအောင်တော့မခံပဲဘူးလို့ပြန်လိုက်ကြည့်နော်မှန်ပါရဲ့ဗျာဒီတော့ခိတ္တနဲ့ဣဇာတရားဆိုတဲ့အင်္ဂါနှစ်ပါးပြည့်စုံရင်ဒိဋ္ဌဓမ္မဝရဏိယအကျိုးပေးနိုင်ပါတယ်ဆိုတော့ပထမဆုံးကအလကားဖြစ်ဟုတ်လားမှန်ပါရဲ့အကျိုးကိုပေးနိုင်ဒါခိတ္တကယရဏသုံးပါးထင်ရှားကြည့်တဲ့ခိဣဇာတရားကကိုယ်ရဲ့တရားတရားပြည့်စုံမှုဒီနှစ်ခုရှိလို့ရှိရင်မျက်မှောက်တင်ပြပထမဆုံးစေတနာကြီးဒီဒိဋ္ဌဓမ္မဝရဏိယအကျိုးပေးနိုင်ပါတယ်ပြောထားတာမပေးရင်ငါလိုလို့ငါနေရာမကျလို့ငါမဟုတ်လို့ငါဟုတ်အောင်တော့ပြင်ဦးမှာပဲလူသွားနော်မှန်ပါတယ်ဗျာပြင်နေပြီများဒါရည်တဲ့လူတိုင်းကလည်းတို့တော့စင်ကြယ်တန်တန်ရှင်းရှင်းလဲယရဏမြတ်သုံးပါးကိုယ်ဝစီကတာမှန်ပါတယ်တကယ်သရာစစ်သရာမှန်နဲ့မမှန်တဲ့ပုဂ္ဂိုလ်တွေလည်းဟုတ်တယ်ဆိုဟုတ်ပါလိမ့်မယ်တို့များတော့မှန်မှန်ကန်ကန်ကိုယ်ဝစီကရဲ့သားနဲ့ဒီပထမဆုံးစေတနာပြီးပါကြောင့်အင်္ဂါနှစ်ပါးပြည့်စုံရဲ့သားနဲ့ဒိဋ္ဌဓမ္မဝရဏိယအကျိုးမပေးပါလိမ့်မလဲလို့ပြည့်စုံတဲ့ပုဂ္ဂိုလ်ကတွေးကြပါကောနော်မှန်ပါရဲ့ဗျာကြီးညိုတဲ့ပုဂ္ဂိုလ်ကတကယ်ကြီးညိုပါတယ်ဘုရားပဲအသက်ရှိတဲ့တချို့ဘုရားနာကိုမကွာဘူးဗုဒ္ဓဝေယဝိဇ္ဇအမြဲဆောင်ရဲ့သင်္နိဗ္ဗာန်မှာရေချမ်းကတ်နော်မှန်ပါရဲ့ဗျာကြီးညိုတဲ့အထူးတွေကြီးညိုတဲ့အဲ့ဒါကြတော့လည်းပဲဣဇာတရားဆိုတဲ့ဗราနဲ့ပြည့်စုံခြင်းဆိုတဲ့ဂုဏ်ကလည်းသူ့ပြည့်စုံကြတယ်ဒီတော့ယရဏသုံးပါးတည်းဟူသောခေတ်ကဣဇာတရားရဲ့နှစ်ပါးပြည့်စုံတဲ့တဲ့ဒီပုဂ္ဂိုလ်များတို့တော့မှန်ကန်တိကျအင်္ဂါနှစ်ပါးရရတဲ့ဘာကြောင့်ဒိဋ္ဌဓမ္မအကျိုးမပေးပါလိမ့်လဲလို့တွေးတယ်မတွေးနဲ့ပေးတာအမှန်ဒီပုဂ္ဂိုလ်ပြောကြတာပေးတာမသိလို့နော်မှန်ပါရဲ့ဗျာပေးပုံပေးနည်းလေးမှတ်တာရှင်းပညာရှိပြောပါတဲ့စကားရှိဘောဓိပင်ပြိုးလို့ပေါင်ကျိုးရတယ်တဲ့ဘောဓိကိုင်းချိုးလို့ရွှေအိုးရတယ်တဲ့မှတ်တယ်နော်ဟုတ်လားမှန်ပါရဲ့ဗျာဘောဓိပင်ဆိုတာဘုရားပွင့်တော်မူတဲ့ဘောဓိပင်ဘုရားကိုယ်တော်မြတ်သစ္စာလေးပါးမြတ်တရားပန်းချခြင်းနဲ့သိမြင်တော်မူတဲ့ဘောဓိပင်ဒါဘောဓိဇီရီခေါ်တယ်ဒါဘုရားနော်မှန်ပါရဲ့ဗျာအဲ့ဒါဇီရီပဲအဲ့ဒီဘောဓိကိုင်းချိုးလို့ရှိရင်ဘုရားတတ်တယ်နဲ့အတူတူနော်မှန်ပါရဲ့ဗျာကြောက်ကြမကောင်းလားမှန်ပါရဲ့ဗျာတမနက်ကံကြီးပေါ့အဲ့ဒါကြည့်ဘောဓိပင်ပြိုးလို့ပေါင်ကျိုးတယ်တဲ့ဘောဓိကိုင်းချိုးလို့ရွှေအိုးရတယ်တဲ့ဘောဓိပင်ပြိုးတာကဒီတခုတည်းရနဲ့မတူဘူးလားတူပါရဲ့ဗျာအမနာကုသိုလ်ကြီးမဟုတ်ဘူးလားမှန်ပါရဲ့ဗျာအဲ့ဒီလိုအမနာကုသိုလ်ဒူးကြီးပြုတ်တယ်ဘောဓိပင်ပြိုးတဲ့လူကြတော့ပေါင်ကျိုးရတယ်တဲ့မှတ်တယ်နော်နောက်တကဘောဓိကိုင်းကိုဇီရီဖြစ်တာနဲ့အတူတူဘုရားသတ္တနဲ့အတူတူလို့ပြင်မာတဲ့ဘောဓိကိုင်းချိုးတဲ့လူကြတော့ရွှေအိုးရတယ်ဆန်းကြဘူးလားဆန်းကြပါဗျာအဲ့ဒါမှဒါလေးပဲနဲ့လို့အရှင်ပြောင်းယူပါမတကပေါင်ကျိုးရင်ဘောဓိကိုင်းချိုးတဲ့ကောင်ကကျိုးနော်မှန်ပါရဲ့ဗျာသူအဘိဓိလုပ်တယ်မဟုတ်လားမှန်ပါရဲ့ဗျာမတကရွှေရိုးရရင်ဘောဓိပင်ပြိုးတယ်ဆိုတော့ကုသိုလ်လုပ်တဲ့လူကရဘူးလို့မဟုတ်လားမှန်ပါရဲ့ဗျာကိုယ်ကပြောင်းပြန်ကြီးဖြစ်ဘောဓိပင်ပြိုးလို့ပေါင်ကျိုးရတယ်ဘောဓိကိုင်းချိုးလို့ရွှေအိုးရတယ်ဟုတ်လားမှန်ပါရဲ့ဗျာအရှင်ပြောင်းယူအောင်ခဲဘူးလားခဲပါရဲ့ဗျာတော်ကိုခဲဒါကြီးတဲ့ဒီလိုယူတဲ့မှတ်တာနော်မှန်ပါရဲ့ဗျာဘယ်နဲ့ယူအောင်ဘောဓိကိုင်းချိုးဆိုင်တယ်လူပါလားဟောပြလှုပ်ကုန်ပေါ့ချလိုက်ရတော့အရှုံးပေးဘူးဘောဓိကချိုးဆိုင်ပါဘူးဘုရားတရားနဲ့တူပါဗျာအမလေးဟဲ့ဘယ်နာရီပြောနေပါလိမ့်နော်ငါရတဲ့အဓိပ္ပာယ်ကိုဘူးဘောင်းရှင်းသေးဘူးဘောဓိပင်ပြိုးရဲ့လူဆိုတော့ဘုရားတခုတည်းတဲ့ကုသိုလ်နဲ့အတူတူမနေဘူးလားမှန်ပါရဲ့ဗျာအမနာကုသိုလ်ကြီးလုပ်တဲ့လူမဟုတ်လားမှန်ပါရဲ့ဗျာကျိုးရရင်သူရောက်မဟုတ်လားမှန်ပါရဲ့ဗျာကုသိုလ်ဒီကုသိုလ်ကြီးလုပ်ရတဲ့သူပေါင်ကျိုးတယ်နားရလားနားရကောင်းပြီနောက်တစ်ခါဘောဓိကိုင်းချိုးတယ်ဆိုတော့ဘုရားသာရနဲ့မတူဘူးလားတူပါရဲ့ဗျာအမနာအကုသိုလ်ကြီးလုံကျူးတာမဟုတ်လားမှန်ပါရဲ့ဗျာအဲ့ဒီအကောင်ကြတော့ရွှေအိုးရတယ်တဲ့ပေါင်ကျိုးကြီးသူကျိုးဘူးလားမှန်ပါရဲ့ဗျာခုတော့သူကရွှေအိုးရတယ်တဲ့နော်မှန်ပါရဲ့ဗျာအဲ့ဒါအဆင်ပြေလားမပြေပါဘူးဗျာမပြေဘူးနော်မှန်ပါရဲ့ဗျာဘောဓိရင်ပြိုးတယ်သူကရွှေအိုးရတယ်ဘောဓိကိုင်းချိုးတဲ့ကောင်ကပေါင်ကျိုးတယ်ဆိုရင်အထိုက်နေဘူးလားအကိုက်ပါရဲ့ဗျာဟေးခုတော့ကြောင်းကြီးပြန်လို့အဲ့ဒီကြောင်းပြန်ပြီးတော့ဆန်းကျင်ပဲကြီးဖြစ်နေတာကိုပြေအောင်ဘယ်လိုလုပ်ယူပါ
ယူရပါဘူးဗျာ ယူရဘူးလားဒီလိုယူဘယ်နဲ့ယူလို့ ဘယ်တော့ယူတာလဲ ဒီလိုယူကောဟာဘောရီပင်ပြိုးတဲ့ကုသိုလ်ကောင်းမှုလုပ်တဲ့လူကပေါင်ကျိုးတယ်နော် မှန်ပါတယ်ဗျာ ဘောရီပင်ပြိုးတဲ့ကုသိုလ်အထောက်ပံ့ကြီးလုပ်ပြီလို့တဲ့ပေါင်နေကျိုးရတယ်တဲ့နားလေလားနားလေလား နားလည်ပါဗျာ ဘယ်နဲ့နားလေ ပြောတာ ဟောအဲ့ဒါသမ်းပါကကာတိဒီကကြောက်တယ်ဘောရီပင်ပြိုးတဲ့ကုသိုလ်ကောင်းမှုကြီးလုပ်လို့ပေါင်လောက်တင်ကျိုးတာတဲ့ဒီကုသိုလ်ထောက်ပံ့ကြီးပေးလို့နားလေလားဟမ် နားလည်ဘူးဗျာ နားလေဘူးငါပြောမယ်ဘောရီပင်ပြိုးတယ်ဆိုတော့ကုသိုလ်လူမရဘူးလားကွာ ရပါတယ်ဗျာ အဲ့ဒီကုသိုလ်လူကြီးပြုပြီလို့သာသူပေါင်လောက်ကျိုးရတာတဲ့ဒီကုသိုလ်သာအထောက်ပံ့မလုပ်ရင်ဒီကုသိုလ်သာမပြုရင်သေမှာတဲ့ဒီကောင်ဟုတ်ကလားနားလေလား နားလည် ဒါ ပါ တော့ကြိုက်သွားပြီလား ကြိုက်ပါပါ အေးတဲ့ပြောချင်းပြောပါနော်ဟုတ်ကလား မှန်ပါတယ်ဗျာ ဘောရီကန်ချိုးတဲ့အကောင်တမနဲ့ကြီးလေးတဲ့အကုသိုလ်အကြီးကြီးသူလုပ်တယ်ဒီကောင်တော့ကျွေဦးရဒီလိုလေဘူးလား မှန်ပါတယ်ဗျာ အဲ့ဒီအကောင်ကြတယ်လေအရှင်ပြောမနဲ့ယူပါဒီအကောင်ဘောရီကန်ချိုးတဲ့အကုသိုလ်ကြီးပြုမိလို့တဲ့ကျွေဦးတော့ရတာတဲ့နော် မှန်ပါတယ်ဗျာ အဲ့ဒီအကုသိုလ်ကြီးကမပြူဘဲနဲ့ရှောင်ချလိုက်မယ်ဆိုလို့ရှိရင်ဒီကောင်ရွှေဦးအလုံးပေါင်းများစွာရရွှေတတိဖြစ်မှာဟုတ်ကဲ့လားနားလို့ဝါကရဏ နားလည်ဘူးဗျာ ဟောရဲ့အဲ့ဒီအကုသိုလ်သူလုံးပြီးတဲ့အတွက်အကုသိုလ်ကတားလိုက်လို့ရွှေဦးတစ်လုံးရတာဟာဒီအကုသိုလ်ကမလုပ်ဘဲနဲ့တတ်မှချင်းနေလိုက်မယ်ဆိုလို့ရှိရင်ရွှေဦးအလုံးတရားမတစ်ထောင်ပကရမယ်နားတယ် နားရပါဗျာ နားလေကြနားလေမှလေပြောဟောဒီကောင်ဗမာတောင်ဗမာစစ်မှစစ်ကြတယ်ဗမာတွေကလည်းနားလို့ပဲဦးကနော်ခက်တော်တာပဲကြံကြလားဘောရီပင်ပြိုးတဲ့လူကတောင်ကျိုးတယ်ဘောရီကန်ချိုးတဲ့လူကရွှေဦးရတယ်ဘောရီပင်ပြိုးတဲ့လူကအမတန်တန်ဖိုးရှိတဲ့ကုသိုလ်ကြီးလုပ်ရသားနဲ့ဒါကြောင့်ပေါင်ကျိုးတယ်ဒီလိုပြေးဖဲပြောဘယ်လိုကြော ကျိုးတဲ့ကုသိုလ်ကပေါင်ကျိုးတာပါဗျာ ဟုတ်ပြီကျိုးတဲ့ကုသိုလ်ကြောင့်ပေါင်ကျိုးတယ်လို့ဘယ်လိုမှမြင်တတ်တာဘောရီတွေကျိုးတဲ့ကုသိုလ်လုပ်လို့သာပေါင်လောက်ကျိုးတာနားလေလား နားရ နားတော့လေတယ်မပြောတတ်ဘူးပေါ့ဒီလိုလား လုံးမသေးပါဗျာ အာဟုတ်ပြီသူပြီးတာကြတော့ငါတောင်ဆောင်လေးပြချလိုက်တာငါတောင်ဆောင်လေးချလိုက်တာတော့သူပြီးပါလား မှန်ပါတယ်ဗျာ အေးဟုတ်ပြီဒါဘောရီပြုတဲ့ပြောတဲ့ကုသိုလ်သူ့လုံးလို့နော် မှန်ပါတယ်ဗျာ ဒီကုသိုလ်ဝင်ပြီးတော့ထောက်ပံ့လိုက်လို့ပေါ့လား မှန်ပါတယ်ဗျာ ဥပထမကကုသိုလ်ခေါ်တယ်အထောက်အပံ့ကုသိုလ်ကံတဲ့နော် မှန်ပါတယ်ဗျာ ဒါကြောင့်မဲကြည့်ပါလားကွယ်အတိတ်ကအဖြစ်လူများဝေဒနာပြင်းပြထန်ထန်ခံစားလာလို့ပေလားရဲ့ရှင်မလားရဲ့နှလုံးတစ်ခွရှိလာတဲ့အခါကျပေရင်ဒီပါတွေမေးတဲ့အခါကျဟိုကရေရရတွေပြေးလား သေးရတော့ဗျာ ဒါနဲ့ပြေးလို့ ဒီဘူးဗျာ ဟောလိတ်ခါရေးချတာမသိရင်မသိဘူးပြောတာနောက်ပိုင်းကျတော့မင်းမသိဘူးလုံတာဟုတ်ကွာဟောရေရပြေးတယ်မဟုတ်လားတရားခင်းလိုက်ပါညောင်ကောက်လိုက်ပါတဲဖို့ဂရီတဲလိုက်ပါနဲ့ဒီလိုလေးတည်းမဟုတ်လား လုံးပါရဲ့ ကြားပြီလား ကြားပါ ဒါတော့ကြားပြီလား ကြားပါ သင်္ဃာတော်များပြင်ပြီးတော့သင်္ကန်းကတ်လိုက်ပါအလှတစ်ခုလှုပ်လိုက်ပါသူပြောတယ်မဟုတ်လား မှန်ပါတယ်ဗျာ အဲ့ဒီဝေဒနာကြီးကအမှန်ဆိုးရနေလို့ညှော်လေးချက်မရှိတော့အဲ့ဒီကြားမှာကုသိုလ်အထောက်ပံ့ပေးရတယ်ဥပထမကကုသိုလ်ကံလို့သူအမှားလို့ကြတော့အထောက်ပံ့ပေးတဲ့ကုသိုလ်ကံတဲ့ဝင်းထောက်တာနော် မှန်ပါတယ်ဗျာ အခုဒီကြားကြီးအခုကပေါင်ကျိုးတဲ့လူကဘောရီပင်ပြိုးတယ်ဆိုတဲ့ကုသိုလ်ဥပထမကကံကြီးအထောက်ပံ့ပေးလိုက်လို့သူပေါင်ပင်ကျိုးတာဟုတ်ကဲ့လို့ လုံးမသေးပါဗျာ အေးသေးပါတော့မှတ်ရလား မှန်ရဗျာ ဒါတော့သဘောရှင်းပါပြီလား ရှင်းတော့ ဒါကြတော့ပြောကဘောရီပင်ပြိုးခြင်းကြောင့်ပေါင်ကျိုးတယ်ပြောပါလား ပြောပါဦး ဘယ်နဲ့ပြောလို့ဘယ်နဲ့ပြောလို့
ဘောရီပင်ပြိုးတဲ့ကုသိုလ်ထောက်ပံ့လို့ပေါင်သာကျိုးရတယ်နားလည်လားနားရပါဒီကုသိုလ်ကမထောက်ပံ့လို့ရှိရင်ဘယ်နဲ့ဖြစ်မလဲသိပါပါဗျာဒါတော့မရှင်းနေလားရှင်းပါဗျာဗမာလူပြန်မပြောတတ်လို့ပေါ့မှန်ပါရဲ့ဒါအင်းလို့ပြောကြမှာဒါရင်ဘောရီကိုင်းချိုးတဲ့ကောင်တော့ချိုးရတယ်လားမှန်ပါရဲ့ဗျာဘောရီကိုင်းချိုးတဲ့အကုသိုလ်ကြီးလေးရတဲ့နဲ့ချိုးသူရတယ်လားရပါတယ်ဗျာအဲ့ဒီအဓိပ္ပာယ်တွေလည်းငါပြောသမှာမပြောတော့ဘူးဟောဗျာဘယ်နဲ့ဖြစ်ကုန်မှကိုငါလည်းမသိပါဘူးဘောရီကိုင်းချိုးလို့ဒီအကုသိုလ်ကံကြီးလွန်ကျူးလို့ဒီကောင်ရွှေအိုးတစ်လုံးရတာနားလည်နားရသုံးဖို့ရကျိုးအလုံးပေါင်းများစွာရအောင်ပါဒီအကုသိုလ်ကြီးမလုပ်ရင်သူရွှေအိုးရအများကြီးရတယ်လားမှန်ပါရဲ့ဗျာဒါဒီအကုသိုလ်ကံကြောင့်တစ်လုံးနဲ့ရတာပေါ့မှန်ပါရဲ့ဗျာနားလည်နားရအေးအဲ့ဒါလေဥပဓမ္မကအကုသိုလ်ကံခေါ်တယ်သူဝင်ထောက်လိုက်တာနော်မှန်ပါရဲ့ဗျာရွှေအိုးရပေါင်းများစွာထောင်ပေါင်းများစွာရဖို့ဥစ္စာတဲ့ဘောဒီကိုင်းသွားချိုးလိုက်တဲ့အကုသိုလ်ကြီးဝင်နှောက်ဆက်လိုက်တာနဲ့ရွှေအိုးရတယ်ပြောရအောင်ရှိတော့တယ်တဲ့နားလည်လားနားရပါအဲ့ဒါလိုယူရှင်းလားရှင်းပါအေးဒါကြောင့်သောသောကပြောတဲ့အတိုင်းပဲရဏသုံးပါးလည်းထင်ရှားရှိနေတဲ့ခေတ်မှန်တယ်ငါကလည်းဣဇာသေးရတကယ်သရာပတနာနဲ့ရဏသုံးပါးရှိကရဲ့သားနဲ့အင်္ဂါနှစ်ပါးပြည့်စုံရဲ့သားနဲ့ဘာကြောင့်ဒိဋ္ဌဓမ္မဝရဏိယအကျိုးမပေးပါကလေးလို့စိတ်ထဲဝေခွဲလို့မရတဲ့လူများအတွက်ကြတော့အခုကြတဲ့ဥပမာနဲ့ဟာကြနော်မှန်ပါလေကြာငါဟာအခုလိုပဲယရဏသုံးပါးကိုအမြဲမပြတ်ယုံကြည်တဲ့သရာစစ်သရာမှန်နဲ့ကိုယ်ကိုယ်စီးကပ်တဲ့ကုသိုလ်တွေလုံနိုင်လုံးလို့အခုလိုငါဘေးကင်းရန်ကင်းနဲ့အသက်ချမ်းသာရတယ်စီစီဥစ္စာကိုယ်နဲ့မကွာသူတို့နေရထိုင်ရတယ်နော်မှန်ပါလေကြာအကေတန်တိသာမန်အနေအားဖြင့်ဒီပီနဲ့ယရဏသုံးပါးသာမစီးကပ်ပဲနေခဲ့တော့ငါဘယ်အခြေအနေမျိုးရောက်ပဲလဲမသိဟုတ်ကလားမှန်ပါလေကြာဒါဒီတိုင်းမှာအကျိုးပေးတာမထင်ရဘူးလားထင်ရှားပါအေးအဲ့ဒါမှတ်နားလေနားလေပါအဲ့ဒီလိုတွေ့ဒီလိုပဲဖြစ်အကျိုးပေးပါဘူးတို့တော့ပေးတာတူပါဘူးတို့မလုပ်ကောင်းဘူးနော်မှန်ပါလေကြာသဗ္ဗေတ္တကာမတ္တကသဗ္ဗေတ္တကာမဒါဒသဗ္ဗေတ္တကာမေတ္တဝိပိစတိတဗ္ဗေခသိင်္ဂုံသောတတ္တသတ္တဝါတို့သည်ကာမတ္တကတန်သာလေကိုယ်ပိုင်ဥစ္စာရှိကြ၏တို့ပြလာတဲ့ဟိုးနောက်ပိုင်းကတန်တရာလုံးကပါလာတဲ့ကုသိုလ်ကံဟောင်းအကုသိုလ်ကံဟောင်းဆိုတဲ့ကံဟောင်းနော်မှန်ပါလေကြာအဲ့ဒီကိုယ်ပိုင်ဥစ္စာပဲခမရတဲ့ပေချာမှတ်တာတဘွားပြီးတဘွားအဲ့ဒီကံတွေခမတိုက်ပြီးတော့ပြောင်းသွားတဲ့ဘဝတွေနားလေလားနားပါအဲ့ဒါကိုယ်ပိုင်ဥစ္စာနဲ့ပါသွားတဲ့ပစ္စည်းရဒါလည်းရှိဟုတ်ကလားမှန်ပါလေကြာငါအိုးပဲငါအိမ်ပဲငါရာပဲငါရွှေပဲငါငွေပဲနဲ့မဲ့မောမနေနဲ့သေယူသွားနိုင်ကြလားယူနိုင်အောင်ကြာဟုတ်သားရတယ်မဟုတ်လားမှန်ပါလေကြာတို့ကလေးတမမအတဏ္ဍာလို့မဟုတ်လားမှန်ပါလေကြာပါဇာတဲ့တို့ကလေးတမမအတဏ္ဍာမစီနှမျိုးလို့တချို့ကြတော့မူးစီတဲ့ခုခေတ်ကြတော့ထဲ့တောင်ထဲ့ဘာလို့လဲဆိုတာမြေဘူးဆောင်ရသွားကြမလို့တော့ပါဘူးတဲ့ကားလမ်းတွေမလေးပြန်လမ်းတွေကပေါက်နော်မှန်ပါလေကြာအခုကြည့်နေတဲ့အတူပါတွေကရိုးရထဲလာမြင်သေးလားမမြင်တော့ပါဘူးအေးမြင်တော့ခုနပြောတဲ့လမ်းတွေကဆက်သွယ်ရေးတွေသိကောင်းနေပါဘောနော်မှန်ပါရဲ့ကြာအဲ့ဒီကရိုးကလေးတပုတ္တမမှာအနိုင်နိုင်ထဲရတာခါဝတ်တဲ့ဥကလေးတန်းတန်းရှိလို့ရှိရဲ့ချွတ်ရပေါ့ချွတ်ရဘူးလားချွတ်ရပါရဲ့ကြာဒီကနေ့သာချွတ်ရပေါ့လဲလက်စားရွှေငွေစိန်ကြောက်ပါရမများကျမ်းမာတော့ချမ်းသာတော့လှပတင်တဲ့စီချင်းကဝေထားတော်လေးအသေးအတန်ဖြစ်လို့ဒီတောင်မှမကြော်ဘူးတင်လို့ရှင်ဟောတာဖြုတ်ပေါ့ဟုတ်လားမှန်ပါရဲ့ကြာဘာဖြစ်လို့တော့မသားနဲ့2000နဲ့ကြည့်မကောင်းဘူးလို့ဖြစ်လာနော်မှန်ပါရဲ့ကြာဟုတ်လားဟုတ်ကဲ့လားမှန်ပါရဲ့ကြာမြင်ဘူးလားမြင်မသား2000တတ်တာလေလို့ဟမ်မြင်ဘူးပါဘူးသဘောကျေတော့မှကိုယ်အောင်မပါဘူးဆိုတာမှတ်နော်မှန်ပါရဲ့ကြာဒါရတဲ့သူ့ဘာပါသွားလဲမေးအတိတံနန္ဒရဘဝပေါင်းများစွာသူလွန်ကျူးလာတဲ့ကုသိုလ်ကအကုသိုလ်ကပြန်ကံရတာပါသွားပေါ့ပါဘူးလားပါပါအေး
သူသွားရထက်ချက်မကွာပါသွားတယ်အဲ့ဒီကံမဲ့ကိုယ်ပဲဥစ္စာပါတယ်နော် မှန်ပါတယ်ဗျာ ဒါသဗ္ဗေတ္တကာမတက္ကတဲ့သဗ္ဗေခတိကိုတော့တတ္တတတ္တဝါတို့ဒီကာမတက္ကကံလာလင်ကိုယ်ပဲဥစ္စာရှိကြကုန်၏နားလေ နားရပါတယ် ဒါတော့ထားခဲ့လို့ဖြစ်ခဲ့လား မဖြစ်ပါဘူးဗျာ မင်းကမလို့ခြင်းလို့ထားခဲ့တောင်းမနေဘူးဆိုတာမှတ်တယ်အမြဲပါသွားနော် မှန်ပါတယ်ဗျာ ဒီတော့ဒီလိုကုသိုလ်ကအကုသိုလ်ကဆိုတဲ့ကံတရားတွေကကိုယ်နောက်ကိုယ်ပဲဥစ္စာနေရာရပါတော့ကုသိုလ်ကံအကုသိုလ်ကံပါတာကြာလို့ရှိရင်ကုသိုလ်ကံပါတာပြတ်တာပြီနော် မှန်ပါတယ်ဗျာ ဟုတ်လား မှန်ပါတယ်ဗျာ အေးဒါကြောင့်မိမိနဲ့တက်ကြမှာကွာအမြဲတမ်းဥစ္စာကိုယ်ပဲဥစ္စာဟူသောအနေနဲ့ပါတာကံတရားပဲတဲ့ဘုရားကိုယ်တော်မြတ်ကဒါတော့သဗ္ဗေခတိကိုတော့တတ္တတတ္တဝါတို့ကာမတက္ကကံလာရင်ကိုယ်ပဲဥစ္စာရှိကြကုန်၏သဗ္ဗေခတိကိုတော့တတ္တတတ္တဝါတို့ဒီကာမဒါဒာကံလာလေအမွေကံပစ္စည်းရှိကြကုန်၏တဲ့မင်းတို့ရဲ့ဘိုးဘဟိုလည်းတနာကြပဲနော်ဒုက္ခမှာကြီးစားတယ်မိုက်တယ်ကိုယ်ဥစ္စာပဲတဲ့နော် မှန်ပါတယ်ဗျာ အမွေတတ္တိဝိပစ္စတိတတ္တိတတ္တဝါတို့ကံမေကုသကံအကုသကံတရားနှစ်ပါးသည်ဝိပစ္စတိဖြစ်ရာဘဝဝေဘာ၍ပြီးကြ၏တဲ့ဟုတ်ကလား မှန်ပါတယ်ဗျာ မင်းတို့ဖြစ်ရာဘဝဘဝတိတိကြဘလူဝေဘာပြီးတော့တဲ့နောက်တော့ကပါလာတယ်မင်းအမွေကံပစ္စည်းတဲ့ဆက်ချမကွာပါလာတဲ့ကံတရားတွေကဝေဘာပြီးဟုတ်ကလား မှန်ပါတယ်ဗျာ မင်းဒီလိုမျိုးဖြစ်ဒီအသားရည်မျိုးဖြစ်ဒီအသွေးသားမျိုးဖြစ်ဒီအလုံးရတန်တန်မျိုးဖြစ်ဒီမြေခုံးမြေလုံးမျိုးဖြစ်ကံကဝေဘာဖြစ်လူကလူမိုက်လူယုံမှာဖြစ်မင်းကတော့ပညာရှိဖြစ်မင်းကတော့သူတော်ကောင်းဖြစ်ကံဝေဘာပြီးနော် မှန်ပါတယ်ဗျာ မင်းကတော့တက်နေတန်းနေနေမင်းကတော့တဲစုနဲ့နေမင်းကတော့လမ်းဘေးရှောင်နေဒီကမှအိတ်ဒီလိုမဟုတ်လား မှန်ပါတယ်ဗျာ ဒါတော့တောင်းရစားတောက်တော့ရေဦးစင်းဒီလိုနေမျိုးရှိတယ်မဟုတ်လား ရှိပါတယ်ဗျာ အဲ့ဒါကံကဝေဘာပေးလိုက်ကံစီမံနာခံကြရတယ်ဟုတ်လား မှန်ပါတယ်ဗျာ မလွန်ဆန်နိုင်ဘူးဒါကံပေတ္တိဝိပစ္စတိတတ္တိတတ္တဝါတို့ကံပေကံတရားတွေဝိပစ္စတိဖြစ်ရာဘဝတည်း၌အတိအတိရဲ့ပြန်ဝေဘာ၍ပေးတာဤသူဝေဘာပေးတာဟုတ်လား မှန်ပါတယ်ဗျာ အမှန်တရားကြောက်ကြကောင်းတယ်ဒါကြောင့်လဲစဉ်းစားစားနဲ့အမှုမဲ့အမှတ်မဲ့လည်းမနေကြနဲ့အမှုမဲ့အမှတ်မဲ့နေပြန်တော့အမှုမဲ့အမှတ်မဲ့သေးနောက်ဘဝလည်းအမှုမဲ့အမှတ်မဲ့ဖြစ်ပြန်တဲ့သန္တရာဘယ်တော့မှကျွတ်မှလွတ်မှာမဟုတ်ဘူးနော် မှန်ပါတယ်ဗျာ ဒါရဲ့ဒီတရားတော့သတိသာပေးရတော့သင်္นานသားများတော့သိပြီးတော့စိုးရင်ဘွယ်တော့မရှိလာပါဘူးကွာနော် မရှိလာပါဘူးဗျာ ဒါပြီလို့ခင်ဗျာရကြိတ်နေဘာလို့ကြပြောတော့ မှန်တယ်ထားပါရရပါဗျာ အမေတန်မြာထောက်တရားတဲဟုတ်ပါပြီနော်သိပြောရတယ်ငါ့ကိုတော်အားရှိသွားဟုတ်လား မှန်ပါတယ်ဗျာ ဒါရင်အများနဲ့ငှိုက်နေလူကြရအောင်လား ပြောတာဟုတ်ဗျာ အဲ့ဒါကြောင့်ရောက်တော့ပြကိုရောမြတ်ကကံအဓိကထားပြီးဟောထားလို့ဒီကံကိုပဲမိမိတို့မှာပြုအမြဲမပြအမြဲတည်းစရာဖြင့်ပြုလေနေကြတယ်ပြုနေကြတော့အခုနပြောသလိုပဲသူဝေဘာယာခံကြတော့ကောင်းကျိုးချမ်းသာနဲ့ပြည့်စုံတဲ့ဘဝမျိုးသာအဝေဘာခံရပါစေအစီမံခံရပါစေလို့နော် မှန်ပါတယ်ဗျာ အမွေနဲ့အဖြစ်နဲ့တဘွားပြီးတဘွားဆက်ကမိမိနဲ့တကွပါလာတော့သိမ့်ပိတ်သွားတော့ကံတရားလည်းပဲမကောင်းတဲ့ကံတွေတော့မပါပါစေနဲ့ကောင်းတဲ့ကံတရားတွေကအမွေကပစ္စည်းအနေအချင်းဆက်ကပါပါစေဒီလိုသဘောထားနော် မှန်ပါတယ်ဗျာ အဲ့ဒီကံတွေဘယ်တော့များတော့အခုဝိတိချင်းဝင်ပြတော့ပြခဲ့ပေါ့မပြောက်လား များပါတယ်ဗျာ အေးအလွန်များပြီးတော့မှအဲ့ဒါကပထမဆုံးစေတနာရဲ့ဒိဋ္ဌဓမ္မဝိရမိယအကျိုးပေးပုံကိုခွဲခြားပြီးပြတာဒါနာကံကအင်္ဂါ၄ချက်ရှိလို့ရှိရင်မျက်မှောက်တင်ဒိဋ္ဌဓမ္မဝိရမိယအကျိုးပေးနိုင်တယ်အေးရဏသုံးပါးကိုရှ िख ိုးပူဇော်တဲ့အခန်းကြတော့
င်္ဂါနှစ်ပါးပြည့်စုံရင်ဒိဋ္ဌဓမ္မဝိရိယအကျိုးပေးနိုင်တယ်နော် မှန်ပါတယ်ဗျာ ပေးနေအောင်လဲကြိုးစားကြပါလို့ပြီးတော့မှတခါအလေဆုံး၅ချက်တခါသွားကြပြီနော် မှန်ပါတယ်ဗျာ အလေဆုံး၅ချက်ကြတော့အပရာပရိယဝိရိယကံလို့ခေါ်ထားတော့အကျိုးမပေးရသေးလို့ရှင်ဒီကံဘယ်တော့မပြောက်ကောင်းနော် မှန်ပါတယ်ဗျာ ဒီတော့သူကဘယ်နဲ့ဖြစ်လာလဲဆိုတော့ပတ်သက်စုတဲ့လူလဲစုဖို့အနေနဲ့ပါလာပေါ့ကွာနော် မှန်ပါတယ်ဗျာ ဘွားပေါင်းများစွာကပြုလို့လွန်ကျူးလာတဲ့ကုသိုလ်ကံအကုသိုလ်ကံဆိုတဲ့အလေဆုံး၅ချက်ပြုသောစေတနာတွေပါလာလိုက်တာလို့ရည်တွက်လို့လည်းမကုံဆုံးနိုင်ဒီတန္တရာကျွေးတွေလည်းဆက်ပြီးလို့မကုံဆုံးနိုင်အဲ့ဒီအလေဆုံး၅ချက်ကြတော့မင်းတို့တန္တရာလာကြတာကဖြစ်ရဘွားမှာကုသိုလ်စိတ်တွေဖြစ်လိုက်အကုသိုလ်စိတ်တွေဖြစ်လိုက်ကုသိုလ်ဇောတွေဖြစ်လိုက်အကုသိုလ်ဇောတွေဖြစ်လိုက်သမီးမစားချင်းတွန်တွဲလာကြတယ်ကောနော် မှန်ပါတယ်ဗျာ ကုသိုလ်ဇောကြီးဖြစ်တဲ့ပုဂ္ဂိုလ်လို့အမှန်တန်ရှားတယ်အကုသိုလ်ဇောကြီးဖြစ်တဲ့ပုဂ္ဂိုလ်လည်းအမှန်တန်ရှားဟုတ်လား မှန်ပါတယ်ဗျာ ကုသိုလ်နဲ့အကုသိုလ်အပြန်ညာတတ်တဲ့ဒီလိုလာကြတော့မင်းတို့ကိုယ်ပိုင်ဥစ္စာပစ္စည်းအနေနဲ့သိသိပြီးပါလာတဲ့ကံတရားတွေကြည့်ရမယ်ကုသိုလ်ကအကုသိုလ်ကံတွေဒီလိုမလို့လား မှန်ပါတယ်ဗျာ အဲ့ဒါအလေဆုံး၅ချက်အကျိုးမပြရသေးရင်မပြအကျိုးမပြရသေးရင်မပြဲနော် မှန်ပါတယ်ဗျာ အဲ့ဒီပွားပေါင်းများစွာစုပေါင်းလာကြတဲ့အလေဆုံး၅ချက်ဆိုတဲ့တဘာဝသေချာကြီးသူတို့ကအမြဲတမ်းမပြောက်မပြစ်ဖဲနဲ့ပါလာတယ်ဆိုတော့အခုတာတဲ့အချိန်မှာအကျိုးပေးမယ်ဆိုတဲ့အနေအချင်းနွားနောက်ကလီဘီရတကောက်ကောက်ကဲ့ရတာလိုက်တယ်လို့တဲ့နော် မှန်ပါတယ်ဗျာ တဲ့တမောင်းတဲ့နွားကြီးနွားရှိရတော့လဲပဲသူတို့ကကိုက်တန်ပါဘူးလား ပါပါတယ်ဗျာ အေးဒီပမာလိုပဲမင်းတို့တွားရမှာကောင်းကျိုးဆိုးကျိုးပေးမယ်ဆိုတဲ့သောစေတနာအလေဆုံး၅ချက်တည်းမပြောက်မပြတ်ဖဲနဲ့လိုက်လာကြအခွင့်တာတို့အကျိုးပေးအဲ့ဒီအလေဆုံး၅ချက်တည်းရလည်းပဲကုသိုလ်သောအလေဆုံးပါတဲ့အကုသိုလ်အလေဆုံးလည်းပါတယ်လို့မဟုတ်လား မှန်ပါတယ်ဗျာ ဒါကြောင့်မင်းတို့အခုပြည့်စက်ကမျက်မှောင်ရောက်လာတော့လူတွေအမျိုးမျိုးအစားအစာချင်းအကျိုးပေးပုံလေးတွေပေးကြကြည့်ဒီနေ့ပဲစုယုံတွဲစီနဲ့ဟီလာဝါလာနဲ့ရည်တံမောတံကြပြီးလက်ဖြင့်ကကြတော့ဘာဖြစ်စူတံပူတံကြားပေါ့ဘာဖြစ်လို့တော့ဘာမှုဖြစ်လို့ညာမှုဖြစ်လို့ဘယ်နဲ့ဖြစ်လို့ဘယ်ဝေဒနာရလို့ဘယ်လိုဒုက္ခတွေတွေ့လို့နော် မှန်ပါတယ်ဗျာ အမျိုးမျိုးပုံဝူလာရည်တံကြားရပေါ့အဲ့ဒါပေးကြကြည့်ဒီနေ့တော့ကုသိုလ်သောကနိုင်နေတော့အပရာပိယဝရဏိယကံခေါ်တာတဲ့အလေသောကုသိုလ်စားနိုင်တော့ကုသိုလ်သောအကျိုးပေးတဲ့အလေဆိုတော့အကုသိုလ်သောတွေကဘေးနာကြည့်သူတို့ကအချိန်ကောင်းတယ်သူတို့ပေးစီဘူးသူတို့လည်းနည်းနည်းလေးအချိန်နဲ့ပြောသွားရောအကုသိုလ်သောဝင်လှဲ့နော် မှန်ပါတယ်ဗျာ ခဏလေးပဲထောင်းနဲ့သွားနေလာနေရှိတဲ့ပြင်ကကြလေဖြတ်လို့မတ်တတော်ဘရတဘူးတဲ့ဘလူတဲ့ဘေဝါတဲ့ဘရတာမပီတာတော့ကြောက်လား ကြားပါဗျာ ဒီနေ့ပဲအယောင်ဝယ်ကပြန်လာလို့ကိုယ်မပြိုးရတဲ့တခါတခုတိုးပြီးတော့မြတ်လာလို့အိမ်မှာပျော်ရွှင်နေရထိုင်တာကြားပြီးလက်ပြင်ကကြတော့ဒညာတိုက်လို့တယ်ပါသွားပေါ့လူတော့ဆေးုံတက်နေရတယ်အသက်မှရပါမလားကြောက်လား ကြားပါဗျာ အေးအဲ့ဒါကုသိုလ်တည်းအကုသိုလ်တည်းဝန်းပြီးတော့အနောက်ကျပေးတာနော် မှန်ပါတယ်ဗျာ အဲ့ဒီအပရာပိယကံဝရဏိယကံခေါ်တဲ့အလေဆုံး၅ချက်ကလည်းကုသိုလ်ကံလည်းပါတယ်အကုသိုလ်ကံလည်းပါတယ်ဆိုတော့တလိမ့်သွားမိများမိနိုင်ရေများရေတိုင်းအကုသိုလ်အလေဆုံးချက်တည်းအလေဆုံးတွေအားကောင်းနေတော့အခါကျတော့ကုသိုလ်သောအလေဆုံးတွေအားကောင်းနေတဲ့အခါကျအကုသိုလ်ဆုံးတွေကပေးနေကြဟုတ်လား မှန်ပါတယ်ဗျာ ကုသိုလ်အလေဆုံးတွေအကျိုးပေးလို့အားလည်းပေးသွားအကုသိုလ်အလေဆုံးကဝင်လာနော် မှန်ပါတယ်ဗျာ ဒါကြောင့်ငါစောစောပြောထားတဲ့အတိုင်းငယ်ငယ်တုန်းကတော့ကထေးသားပေါ့ဟုတ်လား မှန်ပါတယ်ဗျာ ကုသိုလ်ဆိုတာသူပေးပြီးတဲ့ကုသိုလ်အလေဆုံးတွေအချင်းကောင်းဒုတိယအရွယ်ရောက်တော့သူစင်းရဖြစ်သွားပေါ့စားမယ်တောင်းမယ်ဖြစ်ပေါ့ကြားဝဲဟုတ်လား ကြားပါဗျာ ဒါကအလေဆုံးအလက်အဲ့ဒါကုသိုလ်အကုသိုလ်အလေဆုံးအလက်ကိုဒီတော့ဒီအလေဆုံး၅ချက်ဟာမပြောက်ကောင်းမပြည့်ကောင်းဆိုတဲ့အလေဆုံး၅ချက်ဟာကုသိုလ်အလေဆုံးရဲ့အကုသိုလ်အလေဆုံးရဲ့သူတို့နှစ်ခုကမင်းတို့ကိုဖြစ်ရဘဝမှာလိုက်ပြီးတော့တိုက်ပွဲဆင်နေကြနော် မှန်ပါတယ်ဗျာ အမြဲတမ်းတိုက်ပွဲဆင်ကုသိုလ်သောနဲ့အကုသိုလ်သောဒီအမြဲတိုက်ပွဲဆင်၍နေတေချာကြည့်ပါငယ်စဉ်တုန်းကသခေသာဒုတိယအရွယ်ရောက်တော့စားမယ်တောင်းမှဖြစ်တဲ့သူချင်းရဲ့
တို့မဟုတ်လား မှန်ပါရဲ့ဆရာ အဲ့ဒါငယ်စဉ်တော့တတိသာဆိုတော့ကုသိုလ်အလေဆုံးအကျိုးပေးတို့မဟုတ်လား မှန်ပါရဲ့ဆရာ ဒုတိယရွယ်တော့ကုသိုလ်အလေဆုံးအကျိုးပေးတာအချိန်ကုန်သွားတော့အကုသိုလ်အလေဆုံးအလှည့်ဝင်လာဟုတ်ကလား မှန်ပါရဲ့ဆရာ သူတို့ချင်းတိုက်ပွဲဆင်းနေမို့လား ဆင်းနေရပါဆရာ တော့ကြတော့တတိယရွယ်တော့လူကျမ်းနာပြန်ဖြစ်ပြန်ပေါ့အလေအကုသိုလ်ဆိုအချိန်ပေးသွားတော့အလေကုသိုလ်ဆိုတွေဝင်တလှည့်ပေးပြန်ပေါ့တို့မဟုတ်လား မှန်ပါရဲ့ဆရာ အဲ့ဒါတွေပေးကြကြည့်ဒီတော့မှမွေးတဲ့နေ့ကသေတဲ့အချိန်ကြ6ပြည့်ကင်းသန့်ရှင်းတယ်ဆိုတဲ့အကျိုးပေးမှုရဖို့အမှန်ခဲခဲဘူးလား ခဲပါရဲ့ဆရာ အမှန်ခဲနဲ့အမှန်ခဲနဲ့မရှိလားဆိုလို့ရှိပါရဲ့အမှန်ရှားဒါမျိုးကြတော့ဟုတ်လား မှန်ပါရဲ့ဆရာ ဒါကြောင့်ပထမအရွယ်လူစင်းရဲ့ဒုတိယအရွယ်လူချမ်းသာတတိယအရွယ်လူစင်းရဲ့ပထမအရွယ်လူချမ်းသာဒုတိယအရွယ်လူစင်းရဲ့တတိယအရွယ်လူချမ်းသာအပြန်ပြန်လှမ်းလှမ်းတချို့လည်းပထမဒုတိယတတိယအရွယ်သုံးပါလုံးလူချမ်းသာတချို့လည်းပထမဒုတိယတတိယအရွယ်သုံးပါလုံးလူစင်းရဲ့ဟုတ်လား မှန်ပါရဲ့ဆရာ တချို့လည်းကိုယ်ရဲ့ယောဂဝိညာဉ်လာတာပေးရဲ့အချိန်ထိဒီယောဂကြောက်တယ်မရှိနော် မှန်ပါရဲ့ဆရာ အေးအဲ့ဒါအကုသိုလ်များရဲ့အကုသိုလ်ပဲခံမှာကုသိုလ်များရင်ကုသိုလ်ပဲခံဒါရည်ဒီမပြောက်ကောင်းမပြောက်ကောင်းဆိုတဲ့အလေဆုံးငါကျအပရာပရိယဝရဏိယကံကတော့ကုသိုလ်ကံတွေလည်းပါလာတယ်အကုသိုလ်ကံလည်းပါလာဆိုတော့ဖြစ်ရဘွားသူတို့ချင်းစစ်ခင်းကြနော် မှန်ပါရဲ့ဆရာ ဒါကြောင့်မိညာမိနိုင်ရေညာရေနိုင်ဒါကြောင့်အဲ့ဒီထုံးထူလေးတစ်ခုထုတ်ကြအောင်လို့သေချာကြည့်နော်သေချာလည်းမှတ်သားကြစကားမတတ်ထုံးကိုမှားတဲ့တရားမတတ်ယုံကိုကားတဲ့နားလေ နားလည်ပါဆ စ ရာ ကားမတတ်ဘာလို့ရမလဲ ထုံးဖို့မှာ ဟုတ်ပြီတရားမတတ်တော့ ရုံးကပါ သိမကနဲ့အဖေကသိတောင်းတာနားလေတာတို့ရှင်ဥပ္ပလွန်ခေရီမအလောင်းနှုတ်ကျင်အခါတုန်းကနှုတ်ကျင်အခါတုန်းကလေသူမာလေးဖြစ်ရှာတဏီတော့ခါကြလေတော့သွားတဲ့အိမ်ကနေပြီးတော့လေတော့သွားတော့သူ့လေတော့လမ်းခုလမှာဘုံမှာကြားလေးကကားကားဆွန့်နေပွန့်နေတော့အမှန်တန်တင့်တဲ့ကျက်ပြီးမင်္ဂလာတွေမြင်တော့အာဘာရီကလည်းကြာခွန်းကြာပန်းဒီခုလိုက်တဲ့ကြာပန်းကနေပါဦးကြာပန်းပေါင်း900ရနော် မှန်ပါရဲ့ဆရာ အပေါ်ပေါင်း900တွေးပါကြီးလေတော့ကြတော့ကြာပန်းတွေကောင်းလို့ဆိုရေရဆို့ဖြန်းပြီးတော့ထားပြီးတော့သူ့လေတော့လည်းပဲဇာတိတွေကလည်းမှဲ့နေရတော့ကောင်းချင်းသမားတွေကမှဲ့နေတော့ကောင်းချင်းသမားမှဲ့ကြလေးတွေဥဖြားရဆိုပြီးတော့ဒါလေးတွေဆို့ခူးပြီးတော့အိုးကင်းနဲ့လှော်တော့ပေါက်ပေါက်ပန်းနေဖြစ်နော် မှန်ပါရဲ့ဆရာ ရှိရတော့စပလုံးကလည်းကြီးတယ်ပွန့်လာတဲ့ပေါက်ပေါက်ပန်းလည်းပဲကုံချင်းတစ်တောင်းရှိအမှန်တန်လှနော် မှန်ပါရဲ့ဆရာ စားရတဲ့အမှန်အရသာရှိခုတော့လူတွေအကျင့်တန်တာတဲ့မြေကြီးမြေလွားတွေလည်းဆုပ်စကားလေးတွေလည်းပုံမောင်းမောင်းလေးတွေဖြစ်နော် မှန်ပါရဲ့ဆရာ အခုခေတ်တော့ပေါက်ပေါက်တောင်မရှိပါဘူးလုံးကြပါဦးပေါက်ပေါက်ပန်းကြီးကလည်းပဲရေတွက်ကြည့်လိုက်လို့ရှိရင်ဂုံချင်းလောက်ပမာဏရှိတဲ့ပေါက်ပေါက်ပန်းကလည်းအပွင့်ပေါင်း900သူခုလာတဲ့ကြာပန်းလည်း900အခက်နဲ့ဒါလေးကြီးရကြမရှိအောင်လေတော့ရောက်တဲ့တယောက်ကပြင်းပြင်းကြီးနဲ့ကိုနှစ်သက်တာလေးတွေကိုလျှောက်လို့ရုပ်တရားချင်းခန္ဓာမရဏတောင်ကပြည့်စုံဘုရားကိုရိုနာကြီးကကြွအခက်မဲ့လိုက်တာကိုရိုနာကြီးကြွလာငါမူလာတော့ရည်ရွယ်ချက်မရှိဘာလို့မှအောင်လို့ကြာပန်းနဲ့လှတယ်နဲ့ခုလာပေါက်ပေါက်ပန်းနေတဲ့ဇဘာတွေမှဲ့တာနဲ့ပေါက်ပေါက်ခောက်တာပေါက်ပေါက်ပန်းလည်း900အပွင့်ပေါင်းက900ကြာပန်းလည်း900ကိုရိုနာကြီးငါယူလေးမှပဲလို့လူရှာနော် မှန်ပါရဲ့ဆရာ ရှင်ပြရက်တုံကောင်းပြဆိုကိုရိုနာကရနေတော့ကြာပန်း900နဲ့ပေါက်ပေါက်ပန်း900ပေါက်ပေါက်ပန်းကတော့တပိတ်တည်းထက်ကြာပန်း900ကတပိတ်ပေါ်တင်းကိုရိုနာကြီးဆက်ကလူတန်းလိုက်လူရတော့ကိုရိုနာကြီးကကြွသွားတော့ဝါတရက်ပြေလောက်ရောက်တဲ့အခါကျစိတ်ကူးပေါ်ဒီကိုရမြကြီးပေါက်ပေါက်ပန်းတော့ခုံးပေးလို့ဖြစ်ပါတယ်ကြာပန်းဒီငါလူရတော့အလားတာပဲဘာမှလည်းသုံးမှာမဟုတ်ဘူးဒီတော့မှအရှင်ပြရက်တုံကောင်းပြဆိုလိုက်သွားဟိုကရက်ဒီလိုလူရဲ့ကြာပန်းတွေပြန်ပြီးပါဗျာကြာပန်းတွေပြန်တောင်းနော် မှန်ပါရဲ့ဆရာ ကြာတွေပြန်တောင်းလာပြီးယူလာတင်းလာရတော့ကိုရမြကလည်းကြွသွားတင်းလာတော့ပြန်သတိရလူပြီးတော့ဒီစီငါပြန်ယူတာမကောင်းဘူးတဲ့နေဥစားလူပြီးကမှတခါပြန်တောင်းလာသူ့ဘာသူလှို့ပြည့်သုံးရင်သုံးမသုံးရင်နေဘောသူရိတစီနေသူတို့ယူလို့ပဲတော်ပါအောင်လို့
လူကိုယ်သူတတိတဖန်ရကြတော့အရှင်ဘုရားတိခဏောင်းပေါင်းပြဘုရားကြီးကရနေပြန်လာတဲ့ကြာမလေးနောက်တစ်ခါပြန်လှူလိုက်ဟုတ်လားမှန်ပါတယ်ဆရာပြန်လှူလိုက်ပြီးမှလက်ကြည့်မို့ရှ िख ိုးပြီးတော့ဆူတောင်းတယ်အရှင်ဘုရားကိုဒီကြာပန်းဗြဟ္မာကြာပန်း900လှူရတဲ့အတွက်ဖြစ်ရဘဝမှာဗြဟ္မာကြာပန်းကဲ့သို့ရှင်လန်းနဲ့ပြည့်ပြည့်မင်္ဂလာတင့်တယ်တာနဲ့ပြည့်စုံပါလို့မြင်သူငေးလောက်အောင်ဝိနသမ္ပတိကိုပြည့်စုံပါလို့အချိုးဆုံးအလှဆုံးပေါ့ကွာနော်မှန်ပါတယ်ဆရာဖြစ်ရဘဝလှမ်းနဲ့ဖွာကောလည်းကြာပန်းပေါက်ပါစေထူတောင်းတယ်အရှင်ဘုရားပေါက်ပန်း900လှူရတဲ့အတွက်အရှင်ဘုရားကဲ့သို့သောပစ္စေကဗုဒ္ဓသားမျိုးကြီး900တိတိဖွားမြင်ရတဲ့မိခင်ဖြစ်ရပါလို့ကျန်ဖမှတောင်းတယ်ကွာနော်ဟုတ်လားမှန်ပါတယ်ဆရာတော်တော့ကိုပဲထူးဆန်းတဲ့မိန်းကလေးဒါကြောင့်လည်းပဲကျွတ်တောင်းဝင်လာတဲ့အခါကျဣဒရေယညာလည်းတဲဆန်းကျင်အဲ့ဒါသူ့အတွက်တော့သူအရှင်ဘုရားသိတဲ့သစ္စာ၄ပါးမျိုးဘုရားတည်းတော့အညာဆုံးသိရပါလို့ဆိုရင်မကြဘူးကသူသစ္စာ၄ပါးသိပြီးတော့ကျွတ်တောင်းမှာနော်မှန်ပါတယ်ဆရာအခုတော့ဒါသေးဗျာသစ္စာ၄ပါးကိုယ်တိုင်သိနေတယ်ဆိုတော့သစ္စာဗုဒ္ဓကိုရမကြီးအားကြပြီးတော့သူရလို့တော့စိတ်မကူဒီသစ္စာဗုဒ္ဓကိုရောမျိုးကြီးသားပေါင်း900ခွာမြင်ရပါလို့ဒါတော့အာဘိဒတာဆူတောင်းလိုက်ကိုရမကြီးလည်းသစ္စာဗုဒ္ဓဆိုတဲ့ကိုရောမြတ်တွေကဖယင်ငယ်ခေါ်တယ်ဖယပြီးဖယင်ငယ်ခေါ်တယ်သစ္စာဗုဒ္ဓဆိုတာအတိအကျပွင့်လာတို့သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားကိုရမနဲ့မတူဘုရားတော်ဘုရားပြီးတဲ့တို့သမ္မာသမ္ဗုဒ္ဓမြတ်စွာဘုရားကိုရမြတ်ကတော့တတ္တဝါများဟောနေပြောနေကြနေကြနေနော်မှန်ပါတယ်ဆရာသစ္စာဗုဒ္ဓကိုရမြတ်များကြတော့မိမိသာသစ္စာလေးပါးတရားသိတာတကယ်တော့ပုဂ္ဂိုလ်မဲ့တမက်တပူရအောင်မဟောနိုင်ပြောနိုင်ဘူးတဲ့ဟုတ်လားမှန်ပါတယ်ဆရာသူတို့ဘာလို့တော့ဆူပေးတယ်ကိုရမြတ်များသူတို့မှလူမဲ့တမ်းမဲ့ဆိုလို့ရှိရင်ကောင်းတဲ့ဆူမကောင်းတဲ့ဆူဖြစ်ကောင်းတဲ့ဆူတောင်းလိုက်ရင်ပြီးတာပဲဣတိတာပါရိတံဒုံဇံခိဗ္ဗဘုရားသမေစုတ္တဗ္ဗပုရတုသင်္ကပ္ပသံသောပဏ္ဏဘောယထာဗမာလူပြန်တော့သင်တောင်းတဲ့ဆူပြီးဆောနေစွာပြည့်စုံပါစေ15ရက်မြောက်သောနေ့နဲ့ထွက်ပေါ်လာသောနာမင်းသံတန်ကဲ့သို့ပြည့်ဖြိုးရှိပါစေသူပေးခဲ့နော်မှန်ပါတယ်ဆရာဒါပိစိကဗုဒ္ဓခေတ်ကြတော့ပိစိကဗုဒ္ဓလှူဒါန်းပြီးတော့သုပန်တဲ့ပုဂ္ဂိုလ်များမပြည့်တဲ့လူတွေဘယ်တော့မရှိဘူးထူတောင်းရင်ပြည့်တာကြီးသုပြအောင်တော့ပေးတတ်ဟုတ်လားမှန်ပါတယ်ဆရာဒါကြောင့်ပိစိကဗုဒ္ဓကိုရောများကြတော့ထူတောင်းပြီဖရာလို့ဒီလိုလည်းပြောကြထူတောင်းတဲ့ပြည့်တွေကိုကနော်မှန်ပါတယ်ဆရာအဲ့ဒါနဲ့ထူတောင်းတဲ့ကိုရောကြီးလည်းကြွားသွားသူလည်းလူအတဲ့အတိုင်းလေဒီမာလေးပေါ်နဲ့နေရက်ပြီးတော့တာရိနာနတ်ပြည်ရောက်နတ်ပြည်တစ်ရှိနဲ့ခံစားတန်စားနတ်ပြည်လည်းပဲအကျိုးစိုးပါပဲသူတောင်းတဲ့သူတောင်းကပြေးတာလားနတ်ပြည်မှာအချမ်းတကယ်ဘုမာဝရီနတ်သမီးနတ်ပြည်မှာအချမ်းတကယ်ဘုမာဝရီနတ်သမီးလို့ဘုမာဝရီနတ်သမီးဟူသောအနေနဲ့တာဝရိနာနတ်ပြည်မှာဂုံတဲ့ကကြံသိကြည်ညာနေတာဝရိနာနတ်မျိုးကြီးတစ်ခုလုံးမှာသူသာလမ်းလျှောက်လာမယ်ဆိုအထူးအဆအနေအချင်းကြည့်ကြ။ဘာလို့ကြည့်တော့ဘဝအောက်ကကြာပိုင်းကြီးပေါက်တကူပါနော်။မှန်ပါတယ်ဆရာ။ဘဝတလန်းနင်းလိုက်အောက်ကကြာပန်းပေါက်လိုက်ဘဝရုပ်လိုက်ကြာပန်းပျောက်သွားလိုက်အဆောင်လောက်ကိုဆန်းကြပါအချင်းယူပကားလည်းပဲနတ်ချင်းပြန်ပြီးတဲ့သူကအနိုင်ရဟိုလည်းမောင်မရွေးရှိကိုကနော်မှန်ပါတယ်ဆရာအနိုင်ရတယ်ပွဲတွေကပွဲသွဲလာမေပွဲပေါ်တာရိနာမေပွဲပေါ်ကနော်မှန်ပါတယ်ဆရာထိတ်တန်းနောက်တော့နတ်တဲ့ကုန်းတော့နတ်စည်းရင်တစ်ချိန်နဲ့ခံစားပြီးတော့နတ်တဲ့ကျွေးတော့လူပြေတခါပြန်ရောက်တော့ဟိုကကာမဇရကုသိုလ်ကအောင်ကမကုံခဲ့တော့ခညာမှာသူတို့ငါတို့ကောက်တေးကအမိဝမ်းတိုင်းပဋိသေကိမ့်မဲ့တာမဟုတ်ဘူးသံပေရစဆိုတဲ့ပဋိသေတွေနဲ့နေရကိမောတာတောင်အနီးတကူတော့ရေကန်ကြီးတဲ့ကကြာတော်တဲ့ကကြီးမာပြီဆိုတဲ့ကြာဘုံမှာကြာဘူးတဲ့သံပေသွားတည်သံပေရစခေါ်နော်မှန်ပါတယ်ဆရာပဋိသေတွေက၄မျိုး၄ပါးရှိတယ်ဩဘာပါတိကပဋိသေတဲ့သံပေရစပဋိသေတဲ့
ဟုတ်လား မှန်ပါရဲ့ဗျာ အန္တဇပရိသေတဲ့ကဗ္ဗတိကပရိသေတဲ့ပရိသေလေးမျိုးရှိတယ်တို့သံဃာကြီးလဲနေကြတဲ့အမှန်တန်ကြောက်ကြကောင်းဒီပြင်းပြင်းနဲ့တိုးနေတယ်လို့သူမှတ်တယ်ကဗ္ဗတိကပရိသေဆိုတော့အမိဝမ်းတိုင်မှာပရိသေအနေအချင်းကိမ့်ပတ်ပြီးတော့နေတာကဗ္ဗတိကပရိသေခေါ်နော်မှန်ပါရဲ့ဗျာသံတိရဇဆိုတာကတော့အဲ့ဒီသစ်ပင်ဝေပင်တို့အညီအဟောက်တို့အစာရည်သားချင်းစွန့်ပြီးတော့တီးလာတဲ့ပရိသေကြတော့သံတိရဇပရိသေခေါ်တယ်အန္တဇပရိသေဆိုတာဥအဖြစ်ကပေါက်ဖွာလာတာအန္တဇပရိသေခေါ်တယ်နော်မှန်ပါရဲ့ဗျာဩမပါတိကပရိသေဆိုတာငရဲတို့ဟိုးနတ်ပြည်၆ဓာတ်တို့ပြမာတို့ဥပပရိသေတဲ့မိုးကြရွှေကိုခေါ်တဲ့ဘွားနဲ့ပေါ်လာလူလားမြောက်ပြီးသားအရွယ်နော်မှန်ပါရဲ့ဗျာလူလားမြောက်ပြီးသားအရွယ်ဘွားနဲ့မိုးပေါ်ကျလာပြီးတကယ်လို့ရှေ့ရှုလာပြီးထင်တာတော့ဩမပါတိကပရိသေခေါ်အဲ့ဒီပရိသေလေးမျိုးမှာဘုရုံမဝိနာသမီးရတာဝိနာနတ်ပြည်သုရစီကြတော့လူပြေလာပရိသေရတော့ကဗ္ဗတေကမဟုတ်ပါဘူးတဲ့အဲ့ဒီဟိမောတာတောင်ကြီးကရေကန်ကြီးတွေကကြာပင်နဲ့လာပြီးပရိသေတီလို့ဘာဖြစ်လို့အဆန်းရပရိသေပေးရလဲဆိုသူ့ကကြာပန်းဆွဲလာတဲ့နတ်သမီးတဲ့ဒီကဘုရားကိုရောမြတ်လူတန်းစင်ခါတွေကကြာပန်းတဲ့တစ်တဲ့ကိုနော်မှန်ပါရဲ့ဗျာဒီတော့ဒီကံကြီးရဲ့အနီးမှာတရားအားထုတ်နေတဲ့ယောဂဝဆရာဆိုတဲ့ယသိကြီးတယောက်ကရှိမနေ့အာရုံကျလို့အလင်းပဲရောက်တဲ့အခါကျရေကန်နဲ့ဆင်းပြီးတော့မျက်နှာပြင်မဲ့ကြံတော့ကြာပင်လေးလည်းကားကဆွဆွနေပြီးပေါ်လာဆိုပွင့်ရကြာပင်လေးအလေကြမှာကြီးထွားပြီဆိုတော့ကြာငုံကြီးတကူကမပွင့်မဲနေလို့ကြာပန်းဒီအပြီးပြီးနေအာရုံနဲ့တွေ့လာဆိုတော့အဆက်အဆက်ပွင့်ရတယ်ဒီကြာငုံကြီးကတော့မပွင့်ဘူးထူးဆန်းတမန်တန်လည်းကြီးထွားတယ်ငါသွားကြည့်လေမှသွားကြည့်တဲ့အခါကျတော့သူလည်းအနာရောက်ပြီးတော့ကြာပါကလေးတဲ့တစ်ဖြတ်ဖြတ်နဲ့လမ်းပြီးတော့ကြာဝင်ကြီးကားကဆွင့်ပွင့်နော်မှန်ပါရဲ့ဗျာကဲထူးဆန်းတဲ့ကြာဝင်ကြီးပဲလို့အတွင်းကြည့်တဲ့အခါကျကြာဝိဆန်ကြာတမနာချစ်ွယ်ကောင်းတဲ့သူငယ်မလေးလာတွေ့ရတယ်သံသေးတဇပဋိသေနော်မှန်ပါရဲ့ဗျာယတိကြီးကမိမိရင်၌ပွားရှိတဲ့သာသမီအရင်ကဲ့သို့ယူရပိုက်ထွေးနဲ့မွေးမြူလို့အချိန်သာအရွယ်ရောက်အပြူပေါက်ကလေးဖြစ်လူလည်းမကနတ်လည်းမမြလှလိုက်တာနော်မှန်ပါရဲ့ဗျာဟိုဘဟိုဘလည်းလှတာမဟုတ်ဒီဘလည်းလှလိုက်တာဒါနဲ့အချိန်လေးအရွယ်လေးလည်းကောင်းတော့အဲ့ဒီမှာဗာရဏသီပြည့်ရှင်မင်းကြီးရဲ့တိုက်ပြေကဗာရဏသီတိုက်ပြေကမုတ်ဆိုးတယောက်ကတဖြည်းဖြည်းနဲ့တောလေကျူလာတော့ဒီကံကြီးအလီပါရောက်တော့လှမ်းကြည့်ရေစားရတဲ့ရေတောင်းကလှမ်းကြည့်တော့တဲုံကနာလေးမြင်ဒီကံကြီးကဒီတဲလေးတော့လူတော်သူမြယသိသူတော်သူမြကနေတဲ့တဲနဲ့တူရဲ့လို့တစောင်းလူကြီးကကြည့်နေတော့မယ်ဒီပရိမာဝီအမိရှိတဲ့ကလေးမလေးကတဲပြင်းထွက်လိုက်တဲရင်ဝင်လာတဲ့ကိစ္စအဝဝလောက်တာတိုင်နေမြင်တော့အလိုတော်တော်ဆန်းတဲ့ငါလည်းပဲလူလောကတခါလည်းမြင်ဘူးတို့တိုင်းပြည်လည်းတခါမတွေ့ဘူးလူနဲ့လည်းမတူဘူးဧကနိဒနတ်သမီးဆိုတာဒါနဲ့တူရဲ့နတ်သမီးလောက်ကိုပဲလှတယ်လို့သူစိတ်ထဲထင်ထားတယ်နော်မှန်ပါရဲ့ဗျာဘုသူရပြီးကျင်တော့တော်တော်နဲ့တော်ကြီးတယ်မှာတကူရီလာတယ်ဆိုတဲ့လူတော့မဟုတ်ဘူးနတ်ရလည်းဖြစ်ရမယ်ဒါပေမဲ့လူလားနတ်လားလို့ချားနာအောင်ငါဒီနေရာစောင့်ပြီးတော့တစောင်းကြီးနဲ့နေဦးမှာပဲအတန်မပြေးပဲနဲ့အသာငိမ့်ကိုချိန်တတ်တော်ကြတော့သိသိချသွားတဲ့အဖရသေးကြီးကပြန်လာတော့ယသိကြီးပြန်လာလို့ထွက်ပြီးတော့ခီးဦးကြိုတယ်သိသိချူတဲ့တကျူးတို့သိသိချင်းတောင်းတို့ဂျာကြီးကြားနဲ့လာယူယသိကြီးထိုင်ကမှရက်လေးကခတ်ပြူပေးတောက်ရပါပေးဝကြီးဝင်ကပြူတာစုတာမြင်တော့အော်လက်ဆက်ကလူသားပဲဟိုရင်းကတော့အဖရသေးသာဖာတယောက်တိုးတဲ့နေကြငါဝင်တုတ်ဆွဲဥမှာရုပ်တရားပြင်ဝင်သွားဟိုကလူသားမြင်တော့အော်တယ်ဒူဒူမကြီးရဲ့တော်ကြီးတောင်ကြီးတဲ့ဒီလူရောက်လာတာအကြောင်းတစ်ခုကြောင့်ပဲလို့ဒီကြီးကမေးတယ်အတင်ပဲတဲ့ပေတရားတော့တပည့်တော်ဘာနဗီတိုင်းကြပါဗျာဒါကိစ္စဒီရောက်တပည့်တော်ရှောက်အောင်မှာတော့အကြောင်းရှိလို့မဟုတ်ပါဘူးဗျာတပည့်တော်မုတ်ဆိုးသားလားတော်ကစားရင်တောလေကျူးမရောက်ဘူးတဲ့ဒီနေရာကိုခီးလုံပြီးရောက်အောင်ခြင်းမှာဗျာအေးမုတ်ဆိုးဟောဒီတိဝနာစားသုံးဆောင်မှစားပါတော့ပါခေါ်ရွေးတဲ့တပည့်ကြီးကအဲ့ခါမုတ်ဆိုးကကြည့်တယ်ကလေးမလေးအကဲနတ်နဲ့ကိုမှားယွန်လှတယ်မိန်းကလေးဟာတော်တော့ကိုထူးဆန်းတဲ့
သူစိတ်ထဲတော့တော်တော်ကြီးကိုပဲအဘောဝနာဆန့်ကျင်တဲ့အဖြစ်မျိုးရောက်ရပေကြီးကလူခဲ့ပြီးမုံဆိုးတော့တိုင်းတော်ပြည်တော်ရောက်ရင်ဖြင့်ငါတို့ဒရင်တွေဖော်တော့မှာပဲဖော်လို့ရှိရင်ဖြင့်ငါသမီးအန်ဒီအများကြီးရဲ့စိတ်ထဲစိုးရင်ကြောင့်မကင်းဖြစ်ဒီတော့မှနှုတ်ပိတ်ပြီးတယ်အသင်မုံဆိုးတိုင်းတော်ပြည်တော်ရောက်တဲ့အခါကျတော့သင်ရောက်လာတော့လည်းငါတို့လက်ဆောင်ပနာအားဖြင့်ဝကြီးဝင်ကအဖိုးတော်ပြုစုပါတယ်တိုင်းတော်ပြည်တော်ရောက်တဲ့အခါကျတော့ငါသမီးဒီမှာရှိကြောင်းကိုသင်တစ်ဖက်သားကိုသတင်းစကားမပြောပါလိမ့်နဲ့နှုတ်ပိတ်ပြီးမုံဆိုးကလည်းပဲဘုရားလည်းမှန်ပါဗျာတပည့်တော်သူများသတင်းပြောနေလို့သူများအတင်းပြောနေလို့ကျေးဇူးမများပါဗျာလိန်နဲ့မလျှောက်ချင်လို့ဒါလည်းပြောရင်လာပြီကျင်းနဲ့ဖိုးတဲ့တို့ဖြစ်ကျေးဇူးများပါဘူးဗျာပရိယေနဲ့လျှောက်မပြောလို့ပြောခဲ့ဘူးနော်မှန်ပါတယ်ဗျာပြန်လာရဲ့သူတို့လည်းလာမှတ်သားပြီးပြန်လာရဲ့တိုင်းတော်ကြီးရောမရောက်ခင်တည်းကစိတ်ကူးပေါ်တယ်လူမကနတ်မမြောင်လှက်တို့လောက်တော့လှတယ်တော်ရုံလူလေးတယောက်ကတို့ဘယင်မင်းမြတ်ရဲ့ဘုံတော်သဘာတော်နဲ့ဆိုအတော်ကြတာပဲဟိုကြလို့ရှိရင်ဖြစ်ဘယင်မင်းမြတ်ဝင်ပြီးတော့တော်ဦးပြန်ငါမုတ်ချမျက်နှာကောင်းရပြီးတော့စုတော်လက်တော်ကြီးပေးမှာအမှန်ပဲဟာဒါဆိုတော့စုတော်လက်တော်ပြရတာတကူကနော်မှန်ပါတယ်ဗျာဒီတော့မုတ်စုကတန်းတော်ပြီးတော့ရောက်ရှင်မင်းစီဝင်တော်ဦးပြန်ဒီလိုကြီးကြောင်းတော်တော်မှတွေ့ရတယ်ဆိုတဲ့အကြောင်းမုတ်စုမှန်ရလားဟဲ့မှန်ကြောင်းပါဗျာမှန်ရင်မမှန်ရင်တော့နေအသက်ချမ်းသာပြီးလို့ဖြစ်မှာမဟုတ်မှန်ပါပဲမမှန်လို့ရှိရင်သတ်ပါတော့ကျွန်တော်မျိုးလမ်းညွန်လမ်းပြအနေနဲ့ခါရပါဗျာအေးကောင်းပြောတဲ့ကြီးစီဟဲ့ရှင်မရလည်းဒါပြောကြတော့ဥမလေးလာဘူးချက်ချင်းနဲ့စစ်ပြီးတော့အင်္ဂါ၄ပါးနဲ့တိုက်တော်ပြီးတာချက်ချင်းထွက်နော်မှန်ပါရဲ့ဗျာနောက်ကြသွားရင်ငါတို့အကြံဥတဲ့ကောင်ကြီးရသွားဒုက္ခပဲဆိုခတ်တော့ပဲလာကြဟုတ်လားမှန်ပါရဲ့ဗျာဟိုကြတဲ့အခါကျရသေးနေတဲ့ကြောင်းအနီးပါရောက်မုံဆိုးကလမ်းကြောင်ဖြစ်နေပြတော့မုံဆိုးကြောင်းအနီးပါရောက်တဲ့အခါကျလည်းခိတ္တရာရရဲ့တက်ခဲ့တဲ့နာမှာထိုးလို့စိတ္တိဘူဝါညနေရာမှာချထားလို့အနီးပါကဒီကယူဆောင်သွားတဲ့မုံဆိုးရသေးကြီးပေးဖို့လို့လက်ဆောင်ပနာရီဟိုကြလှူးလို့တန်းလို့ဝင်ပြီးတော့ရှစ်ပါခိုးအရှင်ဘုရားတဲ့ဘုရားတပည့်တော်တိုင်းပြည်ကြီးအုပ်ချုပ်ပြီးတော့မင်းလုံနေတဲ့ရှင်မင်းတူပါဘုရားအရှင်ဘုရားရဲ့ထူးမြတ်သောသမီးရဏကညာရှိကြောင်းကြားပြရတဲ့အတွက်အရှင်ဘုရားမြတ်တရားပွားများအားထုတ်တဲ့သူတော်သူမြတ်နဲ့မအပ်တဲ့ဝိတုပစ္စည်းရတဲ့ဖြစ်ပါလို့ဖြင့်တပည့်တော်လည်းသတင်းကြတဲ့အချိန်ကစအမတန်မဲ့မေတ္တာသက်ဝင်ချစ်ခင်တဲ့စေတနာရှိလို့ဒီအရောက်လာခြင်းပါဘုရားသို့အတွက်ကြောင့်ဘုရားတပည့်တော်အရှင်ဘုရားခွင့်လို့ရှိရင်ဖြင့်ဘုရားတပည့်တော်သိမ့်တိုက်ကြစီရှင်မရလျှောက်ဘုဆိုးကစဉ်းစားတမန်လည်းချစ်တဲ့သမီးဖြစ်သာဘာတယောက်ကျဲတော်ကြီးတဲ့တိုင်တိုင်ပင်ပင်နဲ့နေကြဒီဒရိုးညဒရိုးနဲ့အပေါ်လည်းမရှိသမီးထဲရမှာလေတမန်မှစိတ်ထဲဆင်းရဲဒါပြီးတော့စဉ်းစားငါနဲ့မဆတယ်လည်းအမှန်ပဲအချိန်တန်လို့အရွယ်လည်းရောက်လာပေါ့နေလို့မတော်တဲ့အချိန်ရွယ်လည်းဖြစ်နေဒါပေမဲ့ငါသမီးရဲ့ဆက်ဆက်နဲ့သူတစ်ပါးလက်ကိုထည့်လိုက်ရတယ်ဆိုတဲ့လုပ်ငန်းကြီးငါစိတ်တော့မချမ်းမြေတာအမှန်ပဲဒါပြီးတဲ့စကားဆိုတာရှိတယ်ဟဲ့ဝတရားတိုင်းကကုံဆောင်ပြောရမှာပဲလို့ယသိကပြောရဲ့အသင်မင်းကြီးကတော့တိုင်းပြည်အုပ်ချုပ်ဘယင်လောက်နေတဲ့ရှင်မင်းဆိုတော့ဟုတ်ပါကျုပ်သမီးပေးပါလို့တောင်းတာဝင်မလေးပါကျုပ်သမီးရွှေလည်းမရှိမျိုးလည်းမရှိမိလည်းမရှိအားလည်းမရှိမောင်လည်းမရှိဖွာလည်းမရှိတကောင်ကျတမျက်နှာအနေအားဖြင့်တိုင်းတော်ပြည်တော်ခေါ်သွားလို့တော်နိုင်မှာမလားလူတူလေးပါရဲ့အနှိမ့်ဆက်အယိုးချင်းအပင်မသူတို့ခန့်ရလို့ရှိရင်ဖြင့်တမနာသမီးဒီဆင်းရဲဒုက္ခရောက်တော့မှာပဲဒီသေးရစကားကြောင်းလိုက်ဒါတော့အမှန်ကတော့အကာအကွယ်ပေါ့ကွာနော်မှန်ပါရဲ့ကြာဒီတော့မှရှင်မရမှန်လားပါအရှင်ဘုရားသွေးတော်မူပါနဲ့ဘုရားအရှင်ဘုရားသမီးကိုအရှင်ဘုရားမျက်မှောက်တင်မဲ့အဲ့ကမဟေးပြီးဆိုတဲ့ယာရုတတိတော်ပြေးသနာတော်မူပါဗျာအဲ့ကမဟေးပြီးဆိုတဲ့အရှင်မျိုးရောက်ကြတော့သူတထူးအောင်ကြာကြလည်းမရှိတော့ပါဗျာသူတို့ကလွှမ်းမိုးနှိမ့်ဆက်ကြလည်းမရှိတော့ပါဒါကြောင့်အရှင်ဘုရားစိတ်အေးချမ်းသာစွာနဲ့အရှင်ဘုရားသမီးခွင့်ပြုတော်မူပါဗျာလို့လျှောက်ထားယသိရအေးအဲ့ကမဟေးပြီးဒေဝီဆိုတော့ထိတ်တမ်းပဲရှင်မင်းပြီးသူရှိတော့သူ့လွှမ်းနေတဲ့ပုဂ္ဂိုလ်လည်းမရှိငါသမီးမတော်မတရား
a counter and the other. They said, you may lose a machine. Give you Luno. In the area, let them make a voice in village. In the baby by Don, Egam, he be Dewi to the body they call Mia Yatal, no? Mama Raza. You be easy, ma, you be the one that he say by chat. Yajabe, not the middle, a total Yagwabo. You know, my baby, she called the tank of your Janya. Then I'll be the old day, Kajaro. Lumagan never has lad at a Bibiasuro. Minya Nenelima. But in Malaysia, a saga, ayaya. A year you go. No take her. She beat us with a Bibiaria level. I'm an Amyar, Bibia wrong, no? Mama Raza. She has Shemiha, all of them Bibiari Majonel. So, Bamabi Tombola, Shemi, Namibia, Miana, and Kanzadora, the Alpeja, and Menoshimia. The one Sally Mahibi, Bibia of Liz and a Kuoshi. No, Mama Raza. a found Ojana, clearly Yajinilu. Benome Kura, clearly Yajina to head to it, Maluna to it. Why Yama being on a near blue dot of blue dog, near blue dot of her, Nazari, who that of Mamja, no? Maharaja. And I got later go, she got a Dadam at the two. Yojavi, a Kim Yojavi. Bia like Zambia, never tell your Taiji, Bamlis out. I could get a Shimmy and be long Haji. Never, no? Mama Raja. I as I man, Jobalovi. Ellie Mivia Naya. But him I would be Yola a king as that. None of the Yoda king as that. Do no Gumamu. Shimaya. Yabio, Yemasai. Biari Babi, no country Suzune, you found the Furune. No? Mama Raja. Say, he got my Yaula Belu, and what I do for a Jiga Ben there. I could have seen me and Nina no Minion Songware. No? Mama Raja. Those sound of it that you don't say who. Belu, Benyane, Dimbio. The food down the kid, Nisi Lanya Gialaro, thoroughly Nicklin Yonaro, Rumauri, Bibian Leve, Ko Yemarashi, Ko Yemashi Lare Kajaro, Taizo Pina Leve, the Bunyani attack, Shemi Kure Kodomulo, Benia Bibia and Namyanuro, Tima Asangori, a Jadori tired, particularly some song, eh? She had a particularly. She died as Russian, a two years. Some one, no? Mama Raja. Sounds so tired. Kino Nanlaya to the Saman and Mania. Amasa, Yamsa, Pelunia, Pelu Taya, Pelu, Janya Mataya, Janya Matabu, Janya Maguabu, Ulu Namazaru, Ilu Namazaru, Sadia Zamazaru, Nano Namazaru, and you, no? Mama Raja. Era de get Namadori in that Sambia Biro. And yes, the pit. Kishu Niga. Target Shemia daughter. Amoya Denia on 12. Bibian Nayaga, check on Bobby, Siri Koyag. Ajidu Mia, Nanyamaru. To Naya, the Holy Gobwe. He provided you.